ဟုတ်တယ်အချိန်နဲ့တပည့်ကျေးဇူးတင်တယ်အာမင်ရှန်ထော့ရှန်ထော့ကနေကျွန်တော်ရှာဖတ်တော့မယ်နောက်တော့ဘာမှမထွက်ပါဘူးเนาะဒီဦးသားကဒီကဒီပုံမှန်ပါနေတဲ့အချိန်ယူဖို့ပဲဖြစ်တယ်ကျွန်တော်အချိန်များကြီးပြီးတာပဲသူပဲကျေးဇူးတင်တယ်အချိန်များကြီးဆိုတာအခုဆိုရင်ပုံမှန်များသွားတယ်ဘာသာပြန်မလို့တော့ဘူးဆိုပြီးတော့ဘာသာပြန်ရင်တော့သူ့ကိုတဝက်ပေးရ ကျွန်တော်တရားနဲ့အပြစ်ပြောလို့ရတယ်ဆိုတော့ကျွန်တော်အာမနာတန်ဒရဇတ်ဆွဲလို့ရပြီเนาะအာမင်ဒါတော့တကယ်ပြောပါတယ်ဝန်တာတယ်ဒီမှာရှိတဲ့ညီကောင်မောင်တို့နဲ့ရက်တာတော့ရက်တာအချိန်ကြီးရတယ်နေရက်ဟာကျွန်တော်အတွက်မိသားစုတွေလို့ဖြစ်တယ်ကျွန်တော်ညီကောင်မောင်တို့အရင်တည်းလို့သဘောထားတယ်မိသားစုဝင်တယောက်လို့လက်ခံတဲ့အရာအားလုံးနေရာပေးတဲ့အချိန်ပေးတဲ့အရာအားလုံးပဲကျေးဇူးတင်တယ်ဆိုတော့ မောင်နှမတွေကိုပြောပြီးဖြစ်တဲ့အတွက်အာမနာတော်ကိုအာမင်အာယာမယနော်အာဇာဘာဇာကိုအားပြီးတော့မယ်နော်အာမင်နှုတ်ဘတော်လို့ပြောရင်ယေဖြစ်တယ်အာမင်နှုတ်ဘတော်ဆိုရင်ယေဖြစ်တယ်ယေဆိုတာကျွန်တော်ရဲ့အသက်တာကိုတည်ဆောက်ပေးတယ်တန့်စင်ပေးတယ်ရှင်လင်းပေးမဲ့အရာဖြစ်တယ်အာမင်ဒါပေမဲ့တစ်ဖက်ကနှုတ်ဘတော်ဆိုတာဒါလည်းဖြစ်တယ် အာမင်အာမင်ယေနေနဲ့လိုချင်တာဒါအနေနဲ့လိုချင်တာဒါဒါဘုရားယေနေနဲ့ခံစားချင်တာဒါအနေနဲ့ခံယူချင်တာဒါပေမဲ့ကျွန်တော်တက်တာထဲမှာဒီဆောက်ပေးမဲ့သဘောတရားအနေနဲ့နှုတ်ဘတော်ရောက်ရှိလာဖို့ရှိတယ်လို့တစ်ခါတည်းမှာကျွန်တော်တို့ရဲ့အတ္တတွေကိုထုတ်ချင်းခွင့်မဲ့ဒါအနေနဲ့ရောက်လာလို့ရှိတယ်အာမင်အာမင်နှုတ်ဘတော်ဟာဇာတိကိုတည်စေမှာဖြစ်တယ်အာမင်နှုတ်ဘတော်ဆိုတာဘုရားစကားဆိုတာဇာတ
ဒီနေ့ကျွန်တော်တို့ကနှုတ်ကပတ်တော်ဟာဒါလည်းဖြစ်တယ်အာမင်အကြောင်းတစ်ခါတည်းကနှုတ်ကပတ်တော်ဟာအခုအထိသွားတယ်ရှာသွားတယ်ဆိုရင်အဲ့ဒါဖခင်တုတ်ထီတာဖြစ်တယ်အာမင်အာမင်ကိုယ့်ရဲ့မာနတွေကိုနှုတ်ကပတ်တော်ဒါခုတ်ခုတ်သွားမှာဖြစ်တယ်အာမင်ကိုယ့်ကိုယ်ကိုဘုဟုပြုတတ်တဲ့သဘောတွေကိုနှုတ်ကပတ်တော်ကကျွန်တော်တို့ကိုခုတ်ယူသွားမှာဖြစ်တယ်ကျွန်တော်တို့ကတော့အစင်သေး
ဖျားတခင်သည်ဖျားတခင်သည်မိမိ၌မိမိ၌တပါးရောသားတော်ကိုတပါးရောသားတော်ကိုစွန့်တော်မူသည့်တိုင်အောင်စွန့်တော်မူသည့်တိုင်အောင်လောကီသားတို့ချစ်တော်မူ၏လောကီသားတို့ချစ်တော်မူ၏โอเคအဲ့ဒါကဖျားကားတဲ့သူ့ရဲ့တပါးကြီးကိုသားတော်ကိုလောကအတွက်စွန့်ပြီးပေးလိုက်တယ်လို့ပြောတယ်ဟုတ်ပြီနော်စွန့်တယ်ဆိုတော့ဝါဟာရကိုမှတ်ထားစေခြင်း ਨੇ အဲ့တော့ကျွန်တော်တို့ကတစုံတရာတစ်ယောက်နဲ့တစ်ယောက်တစ်ခါတည်းကျွန်တော်တို့ပေးတဲ့ကိစ္စတွေရှိတယ်လက်ဆောင်ပေးတာရှိတယ်တစ်ခါတည်းစွန့်လွတ်ပေးတာရှိတယ်ပေးခြင်းအမျိုးမျိုးရှိတယ်ဟုတ်လားကိုချစ်လို့ပေးတဲ့တဘောတရားတွေလည်းရှိတယ်လို့တစ်ခါလေကိုကအရွတ်တိုက်ပြီးပေးတာလည်းရှိကောင်းရှိမယ်ဆိုတော့ပေးခြင်းကိုကျွန်တောဒီနေ့ဖော်ပြပေးခြင်းနဲ့ပေးခြင်းဆိုတော့ကျွန်တော်အလူငယ်အကြောင်းပြ
ပေးတယ်တဲ့လူအတွက်အဲ့တော့ပေးတဲ့ရည်ရချက်ကစွန့်ပြီးပေးတယ်ဘယ်လိုပေးစွန့်ပြီးစွန့်ပြီးပေးတယ်ဒီစကားကစွန့်တယ်ဆိုတော့ဝါရကမြင့်တဲ့လူကနှိမ့်တဲ့လူကိုပေးတဲ့နေရာမှာပဲတုံးတယ်ကောင်းတဲ့လူကမကောင်းတဲ့လူအတွက်အနစ်နာခံပြီးတဲ့နေရာမှာတုံးတယ်မြင့်မြတ်တဲ့ပုဂ္ဂိုလ်ကနှိမ့်ကြတဲ့လူအတွက်စတိခံတဲ့နေရာမှာတုံးတဲ့စကားဖြစ်တဲ့စွန့်တဲ့အနစ်နာခံတယ်လို့အဓိပ္ပာယ်ရတယ်။ဥပမာကျွန်တော်တို့ဆိုပါစို့လူမျိုးအပြိုတွေလက်ဆောင်ပေးကြတယ်ဆရာပန်းစည်းလေးပေးတယ်ဆိုပါစို့ကိုချစ်တဲ့ကောင်မလေးကိုကိုကပန်းစည်းသွားပေးတဲ့အခါမှာငါနဲ့အတွက်ဒီပန်းစည်းလေးစွန့်ပေးရစီလို့ပြောလို့ရှိလားမရှိဘူး။ပန်းစည်းပေးတာတော့ဒါကစွန့်တာမဟုတ်တော့စွန့်နေစပဲအမျိုးသမီးကမှအဲ့ဒီပန်းစည်းကိုလက်ခံတော့မှာမဟုတ်ဘူး။ဟုတ်လားအဲ့ဒီမှာစွန့်တယ်လို့သုံးလို့များသူကအာနိကလက်ဆောင်ပေးတယ်အဲ့ဒီမှာလက်ဆောင်ဆိုရက်ကလေပေးချင်းတူတော်များလေပေးတဲ့ရည်ရွယ်ချက်နဲ့ပေးတဲ့အနေထားမတူဘူးအဲ့တော့ဖော်ပြချင်းဒီနေ့ဖခင်ကတားတော်ကိုလူအတွက်စွန့်တယ်ဆိုတဲ့ချိန်ကျွန်တော်ဒီနေရာမှာမှတ်ထားစီချင်တယ်ဟုတ်ပြီနော်စွန့်တယ်ဆိုတာမြင့်တဲ့ဖခင်ကနှိမ့်တဲ့လူအတွက်တားတော်ကိုစတိပြီးမှစွန့်လိုက်တာဖြစ်တယ်ဒါယောသုံး6မှာပြောတဲ့အကြောင်းအရာဖြစ်တယ်တဖက်ကယောမအောရဆာအခန်းကြီး6အငယ်23မှာလိုက်ဆိုခြင်းစင်ခြင်းနဲ့အပြစ်တရားရဲ့အခါကတည်ခြင်းပေသည်အပြစ်တရားရဲ့အခါကတည်ခြင်းပေသည်
ဖျားသခင်ငါတို့အားပေးတော်မူသောဆုကျေးဇူးတော်ကဖျားသခင်ငါတို့အားပေးတော်မူသောဆုကျေးဇူးတော်ကတာရယေရှုခရစ်အားဖြင့်ထာဝရအသက်ပေသည်ထာဝရအသက်ပေသည်အဲ့ဒါလဲပေးတာလဲအဲ့ဒါအဲ့ဒီမှာကျတော့တာတော်ယေရှုခရစ်အားဖြင့်ထာဝရအသက်ကိုပေးတယ်တဲ့အဲ့ဒီနေရာမှာကျတော့စွန့်တာမဟုတ်ဘူးအဲ့ဒီနေရာမှာတော့ဆုကျေးဇူးအနေနဲ့ပေးတယ်ဟုတ်ပြီနော်ဖျားသခင်ငါတို့အားပေးတော်မူသောဆုကျေးဇူးလို့ခေါ်တယ်ဟောဒီဘက်ကပထမပြောခဲ့တဲ့အရာကစွန့်တယ်လို့ပြောတယ်ဟောဒီဘက်ကတာတော်ကိုပေးတဲ့အခါမှာတော့ဆုကျေးဇူးလို့ပြောတယ်အဲ့တော့ပေးတဲ့ဖျားကတပါးဒီဖြစ်တယ်ဒါပေမဲ့ပေးတဲ့ရည်ရွယ်ချက်ကနှစ်ခုဖြစ်နေတယ်တခုကအနစ်နာခံဖို့ပေးတယ်တခုကလက်ဆောင်အနေနဲ့ပေးတယ်ဟုတ်ပြီနော်အဲ့တော့ဒီဘက်ကစွန့်တယ်ဆိုရင်သားတော်ကိုကျွန်တော်အရင်ကြည့်မယ်စွန့်တယ်ဆိုရင်သားတော်ကဖျားသခင်ကသားတော်ကိုစွန့်တယ်လို့ပြောတဲ့အချိန်မှာတော့သူကလူစားသည်ဖြစ်တယ်လူစားသည်ခံယူခဲ့ဘာအတွက်လူစားသည်ခံယူတယ်လဲဆိုရင်လူရဲ့အပြစ်အတွက်အတည်ခံဖို့ဖြစ်တယ်လူရဲ့အပြစ်အတွက်ကားတိုင်းပေါ်မှာဆက်ပြီးစီရင်ခံဖို့လူတည်ရမယ့်နေရာမှာလူကိုယ်စားအတည်ခံဖို့လူတည်ရမယ့်ပြစ်ဒဏ်ကိုလူကိုယ်စားခံယူဖို့လူခံရမယ့်ကောင်းကင်ကိုအဖရဲ့စွန့်ပစ်ခြင်းကိုလူကိုယ်စားအနစ်နာခံပြီးခံယူရမှာအဲ့တော့စီရင်ချက်လူရဲ့စီရင်ချက်ကယေရှုကိုကားတိုင်းပေါ်တင်မှာဒါလူတွေစီရင်တာဖြစ်တယ်ဒါပေမဲ့လူကဘာကိုပဲတတ်နိုင်လဲဆိုရင်ကိုယ်ခန္ဓာကိုပဲတတ်နိုင်ဒီနေ့ရောမအင်ပါယာရောမစစ်သားတွေရဲ့ထိုးတဲ့လမ်းချက်ရောမစစ်သားတွေရဲ့ရိုက်တဲ့ဒဏ်ရာအားလုံးဟာယေရှုရဲ့ကိုယ်ခန္ဓာကိုပဲသိအောင်လုပ်လို့ရတယ်ယေရှုရဲ့ဝိညာဉ်ကိုသိအောင်လုပ်လို့မရဘူးဒါပေမဲ့လူကိုယ်စားအသေးခံမဲ့ယေရှုကခန္ဓာကိုပဲသိလို့မရဘူးဝိညာဉ်ပါသိမှရတယ်အာမင်အာမင်ဘာကြောင့်လဲဆိုအပြစ်အတွက်အသေးခံတာဖြစ်တယ်လေအပြစ်တရားခါကဗါတယ်လေတည်ခြင်းတည်ခြင်းဆိုတာခန္ဓာကိုယ်ပဲတည်ရတာမဟုတ်ဝိညာဉ်ပါငရဲမှာသွားတည်ရတာမဟုတ်ဘူးလားအဲ့တော့ယေရှုကလူကိုယ်စားငအပြစ်အတွက်အတည်ခံတယ်လို့ပြောရင်ခန္ဓာကိုယ်လည်းတည်ဖို့လို့တို့ဗါလည်းတည်ဖို့လို့လေဝိညာဉ်လည်းတည်ဖို့လို့အဲ့တော့ရောမစစ်သားတွေကဇံနဲ့ထိုးလိုက်လို့ဗါပဲတည်နိုင်လဲဆိုယေရှုရဲ့ကိုယ်ခန္ဓာပဲတည်နိုင်တယ်ဝိညာဉ်မတည်နိုင်အဲ့တော့ယေရှုရဲ့ဝိညာဉ်ကိုတည်အောင်ဘုကပဲစီရင်ချက်ချရလဲဆိုရင်ကောင်းကင်ဘုံအဖကပဲစီကြချာငါတို့အပြစ်ရှိတဲ့ကိုယေရှုပေါ်၌တင်တော်မူ၏ယေရှုဘုံအပြစ်တင်လိုက်တယ်ပြီးရင်ကောင်းကင်ဘုံအဖဖရာသခင်ကတရားသူကြီးဖြစ်သွားတယ်တရားသူကြီးကတရားခံယေရှုကိုမလုပ်ပြီလေစီရင်ကြချအပြစ်တရားရဲ့ခါကတည်ခြင်းဆိုမှယေရှုဘုံကိုစီရင်ကြချလိုက်တဲ့အခါမှာယေရှုဟာကားတိုင်းပေါ်မှာခန္ဓာကိုယ်တည်ုံမြမကဘူးယေရှုရဲ့ဝိညာဉ်ဟာမရဏသုံးရဆင်းသွားတယ်အဲ့ဒါဝိညာဉ်တည်ခြင်းခမဲတို့ရဲ့စွန့်ပစ်ခြင်းကိုကားတိုင်းပေါ်မှာခံရတယ်ကျွန်တော်ကိုအပေကြောင့်စွန့်ပစ်တော်မူရတဲ့နေ့အပြစ်ကိုတင်လိုက်တဲ့အတွက်ကောင်းကင်ဘုံကဖခင်ကသူ့ကိုမျက်နှာမလို့မရတော့ဘူးမျက်နှာလွှဲလိုက်တယ်စွန့်ပစ်လိုက်တယ်အပြစ်သားဖြစ်သွားတဲ့ယေရှုကိုစီရင်ချက်ချလိုက်ရတည်စီဆိုတော့ယေရှုကအပြစ်ကြောင့်တည်သွားရတယ်သူအပြစ်ကြောင့်မဟုတ်ဘူးကျွန်တော်တို့အပြစ်ကြောင့်ဖြစ်တယ်အဲ့တော့လူစားသည်ခံယူသောယေရှုသည်ခန္ဓာကိုယ်လည်းကားတိုင်းပေါ်မှာတည်ရသလိုကောင်းကင်ဘုံဖရာသခင်ရဲ့စီရင်ချက်ကြောင့်ဝိညာဉ်ပါမရဏသို့ဆင်းသွားရတယ်ဒါပေမဲ့မရဏမှာဆင်းသွားရုံနဲ့မပြီးဘဲနဲ့သူကတုံရမြောင်းနေမှာမရဏကနေပြန်ပြီးရွေးလုပ်ချင်းခံရအကျွန်ုပ်ဝိညာဉ်ကိုမရဏထဲမှာပြစ်ထားတော့ဘူးတုံးရမြောင်းနေမှာပြပြီးထားမြောင်းလာခဲ့တာဖြစ်တယ်။မန္တနာပညာတကောင်းကိုဖွင့်ပြန်ထွက်လာခဲ့တာဖြစ်တယ်။ဆိုတော့အဲ့ဒါကကောင်းကင်ဘုံအဖကလူသားကိုချစ်သောကြောင့်မိမိသားတော်ကိုလူကိုစားစတေးခံအနစ်နာခံဖို့အတွက်စွန့်လိုက်ခြင်းဖြစ်တယ်။တင့်ကိုမျက်နှာလွှဲရမယ့်အစားသားတော်ကိုမျက်နှာလွှဲလိုက်တယ်။တင့်ကိုစီရင်ရမယ့်အစားသားတော်ကိုစီရင်လိုက်တယ်။တင့်ကိုငရေချရမယ့်အစားဘုဒ္ဓငရေချလိုက်ရလဲဆိုရင်တားတော်ကိုငရေချလိုက်ရတယ်အဲ့ဒါတင့်ကိုစားစွန့်ပေးလိုက်တဲ့တားတော်ဖြစ်တယ်အဲ့ဒီတားတော်ဒီလူစားသည်ဖြစ်တယ်မှတ်ထားမယ်နော်ခဏနေဟိုဘက်ကဒုတိယပြောတဲ့တားတော်နဲ့ရှင်ပြချင်လို့လူစားသည်ဖြစ်တဲ့စတိခံဖို့အနစ်နာခံဖို့အတွက်လောကသို့ကြွလာခဲ့သူဟာအသေးခံဖို့လာတာဖြစ်တဲ့အတွက်တည်တဲ့ကိုခန္ဓာကိုယူတင်ဝတ်ဆောင်ထားတယ်ဒီဘက်ကလူစားသည်ခံရတဲ့ယေရှုက
ဒီတက်တက်ခန္ဓာကိုယ်ကိုယ်ဟိတင်ဝတ်ဆောင်ထားတယ်အဲ့တော့ဒီဘက်ကယေရှုကသူ့ကိုယ်သူဘာပဲပြောလဲဆိုရင်ငါဟာတဲ့ကိုယ်လိုလျောက်အပေအမှုကိုများမပြုနိုင်ဘူးငါတော့ဘုန်းနဲ့ငါငါဆန္ဒနဲ့ငါငါပါမမလုပ်နိုင်ဘူးငါတည်ဖို့လာတယ်ငါတည်ဖို့လာအဲ့တော့ကားနဲ့ဘောကဆင်းပါလို့လူတွေကသူပြောတယ်ကိုကိုကိုကဲပါတဲ့ကိုကိုကိုကဲပြီးရင်နဲ့ငါတို့ကိုလည်းကဲပါ ယေရှုကမစင်ကားနဲ့မဟုတ်ဘူးမစင်ဘူးဆိုတာသူ့မှာဆင်းနိုင်တဲ့တကူလည်းမရှိဘူးကိုကိုပြောရင်သူ့တကူနဲ့သူဘာမှမလုပ်ဘူးလို့သူအမြဲတမ်းပြောသလိုပဲငါဒီကိုယ်အလိုအလျောက်အပေအမှုကိုမှမပြုနိုင်ဘူးလို့သူအမြဲတမ်းပြောခဲ့တယ်လို့ပဲတကယ်တမ်းသူ့မှာကားနဲ့ပေါ်ကဆင်းနိုင်တဲ့တကူလည်းမရှိဘူးဘာကြောင့်လဲဆိုရင်သူဟာလောကသို့ဆင်းလာကြတဲ့ကတူကိုယ်သူဗလာနဲ့တိလုတ်ပြီးဆင်းလာခဲ့တ
ဖိလိပ္ပိအခန်းကြီးနဲ့အငယ်6ခု8မှာဆိုရင်ဘုံအတရေကိုစွန့်၍လူအဖြစ်၌ခွာမိခြင်းကိုခံတော်မူ၏လူဤဂုံအင်္ဂါလက္ခဏာနဲ့ပြည့်စုံသည့်အပြည့်စုံတဲ့အတွက်သူဟာအတိခံနဲ့လို့ရသွားတယ်အဲ့တော့ဘုံအတရေကိုစွန့်ပြီးဆင်းလာတဲ့ယေရှုဟာဘလာနဲ့တည်ပဲဘလာနဲ့တည်ပဲ ကောင်းကင်နဲ့ဆိုင်တဲ့တကူတူမှမရှိဘူး။ကောင်းကင်နဲ့ဆိုင်တဲ့အတော်တည်းတူမှမရှိဘူး။ရှင်ပြန်ထားမြောက်လာတဲ့အချိန်ကျမှစီရင်ပိုင်တော့အဖြစ်တကူကခံရပြီလို့ပြောတာ။လူစားသည်ခံယူတဲ့အချိန်လုံးကကျွန်တော်တို့လိုပဲလူဤကုန်ရာလက္ခဏာနဲ့ပြည့်စုံတယ်။ဆိုတော့ဒီဘက်ကဖျားတဲ့ခင်ဒီလူအတွက်ကိုစားအသေးခံဖို့စွန့်ပြီးပေးလိုက်တဲ့တားတော်ဟာ ပလာနတိတားတော်လူသားဖြစ်တယ်လူသားဖြစ်တယ်သူကလူအတွက်အသေးခံဖို့လာတာဖြစ်တဲ့အတွက်လူသားအနေနဲ့လောကကြီးထဲမှာမွေးဖွားလာတဲ့33ခွဲအသက်ရှင်ခဲ့ဟောဒီဘက်ကလက်ဆောင်အနေနဲ့ပေးတဲ့တားတော်ကတော့မတူတော့ဒီဘက်ကဖျားတဲ့ခင်ကတော့အားပေးတော်မူသောဆုကျေးဇူးတော်ကအဲ့ညာမှာပြောနေတဲ့ဆုကျေးဇူးဆိုတာလက်ဆောင်ပြောတာ ဆုဆိုတဲ့စကားကဘယ်နေရာမှာကျွန်တော်တို့တွေ့လို့ရှိလဲဆိုရင်လှုပ်ဆောင်ချက်တစ်ခုအတွက်အချိုးရလက်နေအနေနဲ့ပေးတဲ့နေရာမှာတွေ့လို့ရှိတဲ့ဝေါ်ဟာရဖြစ်တယ်။ဆယ်ရန်အောင်ရင်နေ့ကိုကားဝယ်ပေးမယ်။ဆယ်ရန်အောင်ရင်နေ့ကိုစပိန်ဝယ်ပေးမယ်။တစုံတစ်ခုကိုလှုပ်ဆောင်ပြီးမှအချိုးရလက်အနေနဲ့ဂုံပြူတဲ့အရာကိုဆုလို့ခေါ်တယ်မဟုတ်ဘူးလား။အခုဒါပေမဲ့ဒီနေရာမှာကျ
ဘလောင်လို့ဘလောင်မလောက်ဆိုတဲ့လောက်ဆောင်ချက်ပေါ်မှာမမူတည်ဘူးဂျေဇုလို့ပြောရင်အကျင့်အာဖြစ်မရှိဂျေဇုလို့အာဖြစ်ရှိတယ်အကျင့်အာဖြစ်မရှိအကျင့်အာဖြစ်ရှိလေဂျေဇုလို့အာဖြစ်မရှိအခုစုဂျေဇုလို့ပြောရင်သူကဂုံပြူတာတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ဘက်ကဘလောင်လောက်နိုင်လဲဆိုတဲ့အရာကိုကြည့်ပြီးမှဖျားကဂုံပြူတာမျိုးမဟုတ်ဘူး ဖျားကကျွန်တော်တို့ကိုချစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုလက်ဆောင်ပေးတယ်လို့အတိတ်ပြရတယ်။စုဂျေဇုဆိုတဲ့နေရာမှာဒီနေရာမှာလက်ဆောင်ပေးတာဖျားကသူ့ရဲ့သားတော်ချစ်တဲ့ခရစ်တော်ကိုတဲ့ကျွန်တော်တို့အတွက်လက်ဆောင်ပေးတယ်။ခေါနာကပေးတာကစွန့်ပြီးပေးတယ်အခုပေးတာကလက်ဆောင်ပေးတယ်မတူဘူးနော်လက်ဆောင်ပေးတယ်ဆိုတဲ့ရည်ရွယ်ချက်ကတော့ကြောင်းပြန်ဖြစ်သွားတယ်။စွန့်တယ်ဆိုတာမြင့
ဥပမာရှောလမုန်ဘင်းကြီးကဘယင်ဖြစ်လာတဲ့အခါမှာသူပတ်ဝန်းကျင်မှာရှိတဲ့တိုင်းနိုင်ငံတွေရှိတယ်ဘယင်တွေရှိတယ်အဲ့တော့တခြားတိုင်းကြီးကဘယင်တွေကရှောလမုန်ကိုကြောက်ဘာကြောက်ကြောက်လဲဆိုရင်ရှောလမုန်ကပညာရှိတယ်အင်းအားလည်းရှိတယ်ဘာကြောက်လဲသူ့ဖေတာဝေကလည်းမတည်ခင်တော့ကပတ်ဝန်းကျင်နိုင်ငံတွေအကုန်လုံးကိုစစ်တိုက်နိုင်ထားတာကိုအဲ့တော့ဒါဝေးသူ့ဖေကိုယ်တိုင်ကနိုင်ထားတဲ့အခုသူတာရှောလမုန်လက်ထက်ရောရှောလမုန်ကပညာရှိဖြစ်နေပြန်ရောအဲ့ဒါနဲ့အမှုတွေကိုစီရင်တဲ့အခါမှာအယံပညာပါအယံလည်းတော့အဲ့တော့အကုန်လုံးကရှောလမုန်ကိုကြောက်နေတာရှောလမုန်ကပညာရှိတဲ့နိုင်ငံကအင်အားကြီးတဲ့ရှောလမုန်ကငါတို့ကိုစစ်တိုက်ရင်ငါတို့ရှုံးနိုင်တယ်အဲ့တော့ရှောလမုန်နဲ့ငါတို့စစ်မဖြစ်အောင်သူတို့ကဘာလုပ်ကြလဲဆိုရင်မဟာမိတ်ဖွဲ့ထားတယ်ရှောလမုန်နဲ့သူတို့က ညက်တော့ဘယ်လိုပြောမလဲ မဟာမိတ်ဖြစ်အောင်တနည်းအားဖြင့်ပြောရင်
냐나 옌니 앙 소마 두루가 솔로몬 씨고 라 자레 렛 사우 유 라 솔로몬 렛 사우 나 부 저로 나이가가 트뜨데 아카운 소 우티 남바 저로 나이가 마 시데 타얀 사다 뻬시 저로 나이가 마 시데 도 트뜨 뻬시 두 나이가가 아카운 소 노 렛 사우 반다 레 고 유 라 비 마 솔로몬 고 라 비데 에이 테마 바 태 라이 레 세 두레 따미 리 태 라이 데 바예 따미 리 고 태 비 라이 데 카 마 솔로몬 가 Let's all let her know, Rugo, let her say, through it, the middle of let her say, and a Solomoma, Mipiari, and Najipia. Mipia Nangaye, Nangaye, or Mipian Yala, for Ayabu, no? Naga, Nangaye, Nangaye, or Mipian Yala. Aro, Solomoga, Hope Nanganga, La Pizza, at the middle, Hope Nanganga, La Pizza, Papa Nangan, go lonely to about 6 of the mute or what? Hope Nanjila, eh? Yakomato. Diba Nanjila, eh? The Mio Parish. Hope I got a yoga tea door in there. But once in Nanga, a colon, a mule, if you go, no? Sit down, she go. Sit down with Michigo, a colon of Yena, now, and we took on me. Or depending on one day, Chemeso, eh? Go and meet here, go, let do it, and a happy Nanga. Saturday, what, no, sir? The upchip was no bam, but I don't do the same. Let's song with me, Satan. Nang and ye, then you got nine and GC with Dwayne. Let's song you got. Anna, ye, then you got Anna Yen, cheated with Dwayne. Are you got less men? Let's song you got. And a show woman, let's song him, Yavi, the two to be early PR in Yazwa. The national bam, you say, listen. So, Nesuraga, me and then you got naked, you could beat up to me. Let's song Suraga, naked, you got. ညင်းတဲ့လူကိုပေးတဲ့အရာဖြစ်တယ်။ဖခင်ကသူ့ရဲ့သားတော်ကိုကျွန်တော်တို့အတွက်လက်ချင်းပေးတယ်။တချိန်ကအသေးခံဖို့စတေးဖို့အနစ်နာခံဖို့အတွက်ပေးလိုက်တာဖြစ်တယ်လူသား။နောက်တစ်ချိန်ကျတော့လက်ဆောင်အနေနဲ့လူကိုပေးတယ်။လက်ဆောင်အနေနဲ့လူကိုပေးတယ်။သားတော်ယေရှုခရစ်အားဖြင့် ထာဝရတဲ့ဖြစ်တယ်အဲ့တော့ဒီဘက်ကသားတော်ကဟိုဘက်ကသားတော်နဲ့မတူတော့ဒီဘက်ကသားတော်ကကျတော့ရှင်ပြန်ထမြောက်တဲ့သားတော်ကိုပေးတာဟိုဘက်ကလူစားတိခံယူတဲ့သားတော်ကိုအသေးခံဖို့ပေးတယ်ဒီဘက်ကသားတော်ကကျတော့ရှင်ပြန်ထမြောက်လာတဲ့သားတော်ကိုလက်ခံယုံကြည်သူရဲ့အထဲကိုလက်ဆောင်အနေနဲ့ထည့်ပေးတယ်လက်ဆောင်လို့ပြောတဲ့အတွက်ကျွန်တော်တို့အချင်းကြောင့်မဟုတ်ဘူး လက်ဆောင်လို့ပြောတဲ့အတွက်ကျွန်တော်တို့ကောင်းလို့မဟုတ်ဘူးလက်ဆောင်လို့ပြောတဲ့အတွက်ကျွန်တော်တို့ကောင်းလို့မဟုတ်ဘူးဖျားယင်းမေတ္တာကြောင့်တားတော်ကိုကျွန်တော်ကလက်ဆောင်နေရတာဖြစ်တယ်အဲ့ဒီယေရှုခရစ်ရှင်ပြန်ထမြောက်တော့ယေရှုခရစ်ကိုလူတိုင်းအတွက်ဖျားကလက်ဆောင်နေပြီခရစ်ယာန်ဖြစ်စေခရစ်ယာန်မဟုတ်ဘူးဖြစ်စေဖျားကိုမုန်းနေဖြစ်စေဖျားကိုဥပ္ပခာပြုနေဖြစ်စေဘယ်သူကမဆိုဖ
ဖျားသခင်ကိုချစ်တဲ့အတွက်လူတိုင်းကိုလက်ဆောင်ပေးတယ်။ရှင်ပြန်ထမြောက်တော့ယေရှုခရစ်ကိုလူတိုင်းအတွက်ဖျားကပေးတယ်။ဖျားဘက်ကလူတိုင်းကိုပေးတယ်�ါပဲလူတိုင်းမရ။လက်ခံတဲ့သူပဲရ။ထိုသူကိုလက်ခံတဲ့သူပဲရ။ထိုသူကိုလက်ခံတဲ့မြတ်တော်သူသည်ဟူသောကိုယ်တော်ကိုယုံကြည်သောသူအပေါင်းတို့အားဖျားသခင်ဤတာဖျားတော်အခွင့်ကိုပေးတော်မူ၏။ အဲ့ဒါကရှင်ပြန်ထမြောက်တော့ယေရှုခရစ်ရဲ့ဝိညာဉ်ကိုလက်ဆောင်ပေးတယ်လို့ပြောတာအဲ့ဒီဝိညာဉ်ကိုကျွန်တော်တို့ကလက်ခံရင်ဘယ်သူမှမဆိုဖျားသားဖြစ်ပေးရဘူးအဲ့ဒါခရစ်ယာန်တွေဝယ်ပေးတာကိုဘယ်ပါတာဝယ်မဆိုပေးတယ်ဘယ်နေရာမှာဝယ်နေနေဖျားကိုချစ်ချစ်မချစ်ချစ်ဖျားကိုတီးတီးမတီးတီးဖျားဖက်ကနေတော့လူတိုင်းကိုချစ်လို့လူတိုင်းကိုလက်ဆောင်ပေးနေတာဖြစ်တယ် အဲ့တော့လက်ခံယုံကြည်တဲ့သူကတော့ဖျားသားဖြစ်ခွင့်ရလာလက်ခံယုံကြည်တဲ့သူကတော့ဖျားနဲ့တာအဖတော်ဆက်သွားတယ်အဲ့တော့ဒီဘက်ကစွန့်နေဆိုတာလူသားဖြစ်တယ်ဒီဘက်ကလက်ဆောင်ပေးတယ်ဆိုတာကတော့ရှင်ပြန်ထမြောက်တဲ့ခရစ်တော်ရဲ့ဝိညာဉ်ဖြစ်တယ်ဒီဘက်ကလူသားဒီဘက်ကဝိညာဉ်ဒီဘက်ကလူသားကတည်ဖို့လာတာဒီဘက်ကဝိညာဉ်ကတင့်အတွက်ရှင်ပေးဖို့လာတာဖြစ်တယ် ကျွန်တော်တို့အထဲမှာဝေပြီးမှရှင်ပြီးတာခရစ်တော်ကိုရတဲ့သူကခရစ်တော်ကပဲကျွန်တော်အထဲကနေအသက်အနေနဲ့ရှင်ပြီးတယ်အဲ့တော့
ခရစ်တော်ကိုငာနိုင်ရှင်တယ်ဆိုတာအဲ့ဒါအဲ့ကနေစကျွန်တော်ကခရစ်တော်ကိုလက်ခံရရှိပြီးရင်ကျွန်တော်ရရှိပြီးတဲ့ခရစ်တော်ကိုကျွန်တော်အထဲမှာကျွန်တော်ကအသက်ရှင်ဝင်ပြီးလို့ရသွားတယ်ဒီလက်ခံထားတဲ့ခရစ်တော်ရဲ့ဝိညာဉ်ကကျွန်တော်အသက်တာထဲမှာသူကအသက်ပြီးတော့ဝိညာဉ်ဖြစ်ကျွန်တော်ကိုစားဝင်ရောက်ရှင်တန်ပြီးတယ်ကျွန်တော်မချစ်နိုင်တဲ့သူကိုကျွန်တော်ကိုစားချစ်ပြီးတယ်
ကျွန်တော်အောင်မြင်တဲ့တိုက်ပွဲတွေကိုကျွန်တော်အထေကနေကျွန်တော်ကိုစားတိုက်အောင်မြင်ပြီးမဲ့ကျွန်တော်အမြဲတမ်းကြဆုံးနေတဲ့စုံစမ်းနောက်ရှေ့ခြင်းကိုကျွန်တော်အထေကနေအောင်မြင်ဟောသူကကိုစားရှင်ပြီးမဲ့ဝိညာဉ်ဖြစ်တယ်ဒီဘက်ကလူသားဒီဘက်ကဝိညာဉ်မတူနောက်တစ်ခုအသေးခံဖို့လာတဲ့ယေရှုခရစ်ကဗလာနဲ့ပြီးဖြစ်ပြီးကျွန်တော်အထေကို ဖျားလက်ဆောင်အနေနဲ့ထည့်ပေးလိုက်တဲ့ခရစ်တော်ကလေသူကဗလာနဲ့တိမဟုတ်တော့သူကအရာခတ်သိမ်းပါဝင်တဲ့ခရစ်တော်ဖြစ်သွားပြီအာမင်ဘယ်လိုခရစ်တော်လဲအရာခတ်သိမ်းပါဝင်တဲ့ခရစ်တော်အရာခတ်သိမ်းပါဝင်တဲ့ခရစ်တော်ဆိုတာလိုက်ဆိုရအောင်ကောင်းကင်အရာဖြစ်စေကောင်းကင်အရာဖြစ်စေနေကြီးအရာဖြစ်စေနေကြီးအရာဖြစ်စေနေကြီးပေါ်၌ရှိသမျှသောအရာ ကောင်းကင်ပေါ်၌ရှိသမျှသောအရာကောင်းကင်ပေါ်၌ရှိသမျှသောအရာအလုံးစုံတို့၏အချုပ်အချာဖြစ်တော်မူ၏အလုံးစုံတို့၏အချုပ်အချာဖြစ်တော်မူ၏ဒီဘက်ကခရစ်တော်ကအလုံးစုံရဲ့အချုပ်အချာမိမိသားတော်ယေကိုမနှမျောဘဲငါတို့အဖို့စွန့်တော်မူသောသူသည်သားတော်နှင့်တကားခတ်သိမ်းသောအရာကို ငါတို့အားမပေးဘဲအဘယ်သို့နေတော်မူမည်နည်းဆိုပါစို့ဥပမာပုံပြခြင်းတယ်ကဲဒါကခတ်သိမ်းသောအရာဆိုပါစို့ထိုခတ်သိမ်းသောအရာကိုသားတော်အထဲထည့်လိုက်တယ်ခတ်သိမ်းသောအရာကသားတော်အထဲမှာရှိတယ်ရှင်ပြန်ထမ်းကြောင်းတဲ့ခရစ်တော်ရှင်ပြန်ထမ်းကြောင်းသောခရစ်တော်အထဲမှာခတ်သိမ်းသောအရာကိုဘုရားကထည့်လိုက်တယ်ကောင်းကင်အရာခရစ်တော်အထဲမှာညီကြီးအရာခရစ်တော်အထဲမှာဖန်ဆင်းခံအရာ ခရစ်တော်အထဲမှာဖန်ဆင်းခံမဟုတ်တဲ့အရာခရစ်တော်အထဲမှာမြင်ရတဲ့အရာခရစ်တော်အထဲမှာမမြင်ရတဲ့အာရုံပအရာခရစ်တော်အထဲမှာခတ်သိမ်းသောအရာကိုခရစ်တော်အထဲသို့ထည့်ပြီးမှငါတို့အထဲကိုဆီလွတ်လိုက်တယ်ထည့်ပြီးလိုက်တယ်လက်ဆောင်ပေးလိုက်တယ်ခရစ်တော်ကိုလက်ဆောင်အနေနဲ့လက်ခံယုံကြည်တဲ့သူဟာခရစ်တော်အထဲမှာပါဝင်တဲ့အရာခတ်သိမ်းလို့ရအာမင် အရာခတ်သိမ်းကခရစ်တော်အထဲမှာအဲ့ဒီခရစ်တော်ရဲ့အပြင်ဘက်မှာကျွန်တော်တို့ဘုရားသခင်ပေးချင်တာဘာမှမရှိတော့အာမင်ကျမ်းမာခြင်းခရစ်တော်အထဲမှာငြိမ်သက်ခြင်းခရစ်တော်အထဲမှာကြွယ်ဝခြင်းခရစ်တော်အထဲမှာခရစ်တော်ရဲ့အပြင်ဘက်မှာသင်လိုခြင်းတော့ရှိတယ်ဘုရားသခင်ရဲ့အမျက်တော်ခရစ်တော်ရဲ့အပြင်ဘက်မှာအမင်္ဂလာပဲရှိမယ် ကျွန်တော်တို့ကိုဘုရားသခင်ပေးခြင်းတဲ့ကြွယ်ဝခြင်းစီးစိမ်ကျမ်းမာခြင်းညီတဲ့ခြင်းအလုံးစုံခရစ်တော်ထဲမှာထည့်သွင်းလိုက်တယ်အဲ့တော့ကျမ်းစာထဲမှာခရစ်တော်ဟာ Christ is all in all ဖြစ်သွားတယ် Christ is all ခရစ်တော်ဟာအလုံးစုံဖြစ်တယ်ခရစ်တော်ဟာအလုံးစုံဖြစ်တယ်ကျွန်တော်ဖြောင့်မတ်ခြင်းလိုတယ်ခရစ်တော်ဟာကျွန်တော်ရဲ့ဖြောင့်မတ်ခြင်းပဲကျွန်တော်ကျမ်းမာခြင်းလိုတယ်ခရစ်တော်ဟာကျွန်တော်ရဲ့ကျမ်းမာခြင်းပဲ ကျွန်တော်ကြွယ်ဝခြင်းခရစ်တော်ဟာကျွန်တော်ရဲ့ကြွယ်ဝခြင်းဖြစ်တယ်အဲ့ဒီခရစ်တော်ဟာတင့်လိုအပ်ချက်အားလုံးကိုဖျားခင်ပေးလိုက်တဲ့တစ်ခုတည်းသောအဖြစ်ဖြစ်တယ် Christ is all in all ကျွန်တော်ဝမ်းသင်းနေတဲ့အချိန်မှာခရစ်တော်ကကျွန်တော်ရဲ့ဝမ်းမြောက်ခြင်းဖြစ်တယ်ကျွန်တော်တယောက်တည်းအချင်းချင်းနေတဲ့အချိန်မှာခရစ်တော်ကကျွန်တော်ရဲ့ငြိမ်ခြင်းဖြစ်တယ်ကျွန်တော်လမ်းပြောင်းနေတဲ့အချိန်မှာခရစ်တော်ကကျွန်တော်ရဲ့အနာဂတ်ဖြစ်လာတယ် ကျွန်တော်တောက်ဆရာရေမရှိတဲ့အချိန်မှာခရစ်တော်ကကျွန်တော်ရဲ့အသက်ရေဖြစ်လာတယ်။ကန္နာရထဲမှာကျွန်တော်ဥပမာပြန်ပေးခြင်းတယ်။ဣသရေလလူတွေအဲဂိုတို့ဘီကနေထွက်လာတယ်။ကန္နာရကိုဖျက်တဲ့အချိန်မှာကန္နာရဆိုတာဘာမှမရှိတဲ့နေရာဖြစ်တယ်။အရေမရှိ၊အလေးမရှိ၊စားစရာမရှိ၊ရေမရှိ၊လမ်းမရှိ၊ဆေးရုံမရှိ၊ဆေးခန်းမရှိ fashion sign မရှိအလားပြင်ဆိုင်မရှိကန္နာရထဲမှာဘာဆိုဘာမှမရှိဘူးရှိနိုင်တာတခုပဲဟိုမွေအစိတ်ပြင်းတဲ့တရိတ်ဆိုင်တွေပဲရှိရှိမယ်ကီမီကောက်တို့လိုတင်းကူနဲ့လိုတတဝါတွေပဲရှိရှိမယ်ကန္နာရထဲမှာ
Sasia, Tosia, a shake, Bama machine, who said you each and every machine. Now, any Nanga, if you ever do call that. Bala, not deep in the Gana, that Tema, Duro Loda, Alo, Yas, Piakin, Pibi. You don't Duro call on a Piaha, Duro Yashiwe. Duro is a lonely, Pure, Nepure. Duro call on a Piaha, Duro Yashiwe.ညဘက်မှာမောင်းနေပြီအလင်းလို့တယ်သူတို့ကိုခေါ်လာတဲ့ဘုရားကသူတို့ရဲ့အလင်းဖြစ်တယ်အဲ့တော့ကန္နာရအထဲမှာအနှစ်40ပတ်လုံးလို့တော့အရာတစ်ခုမှမရှိရလို့တော့အရာတစ်ခုမှမရှိရကျမ်းမာခြင်းမလို့ဘုရားရှိရင်သူတို့ကျမ်းမာအလင်းမလို့ဘုရားရှိရင်သူတို့နတ်ရှိတယ်ကန္နာရအထဲမှာရေလိုရင်ရေအစာလိုရင်အစာအင်ဂျီလိုရင်အင်ဂျီစဉ်းစားကြည့်ပါကျွန်တော်တို့ဝတ်တဲ့အင်ဂျီဆိုရင်ကျွန်တော်ဝတ်တဲ့အင်ဂျီဆိုရင်လင်းငါးနှစ်လောက်ဝတ်ရင်ဆွေးလာတယ်ရွေးလာတယ်ပြူပူတိုက်လာအောင်ကျွတ်လာတယ်နဲ့ဆိုကျွန်တော်တို့မဟုတ်ဖြစ်တော့အခုအနှစ်40လုံးလုံးကန္တာရထဲမှာလဲ့လေတဲ့ဣတရီလလူတွေအင်ဂျီဝယ်စရာနေရာမရှိဘူးဖက်နက်ကလည်းမရှိဘူးအဲ့ဘုံကနေဝတ်စီးလာတဲ့ဖက်နက်ကလေစီးလာတဲ့ဖက်နက်ကကန္တာရထဲမှာအနှစ်40ပတ်တာဖက်နက်မပြတ်အဲ့ဒါဘုရားရှိခြင်းကြောင့်ဖြစ်နေတာအာမင်ဆိုတော့ကန္နာရထမသူသူတို့ပါပဲလို့လို့သူတို့ကိုဖိတ်ခေါ်လာတဲ့ဘုရားကလုံလောက်တယ်အာမင်သူတို့ကျမ်းမာခြင်းလို့ဘုရားသူတို့ရဲ့ကျမ်းမာခြင်းဖြစ်တယ်အာမင်ဒီနေ့အဲ့ဒီလိုမျိုးတင့်အတ္တတာရဲ့လိုအပ်ချက်အားလုံးအတွက်ဘုရားကခရစ်တော်ကိုလက်ဆောင်ပြီးနဲ့တင့်တယ်ကိုထည့်ပေးလိုက်တယ်အာမင်အရာခတ်သိမ်းကခရစ်တော်ထဲမှာပဲပါတယ်အာမင် Christ is all in all man.တင်ပါလို့လိုအပ်တဲ့အချိန်ဒီတိုင်းခရစ်တော်ဟာလုံလောက်တယ်။တင်တင်တိုက်ပွဲရင်ဆိုင်နေရလားအဲ့ဒီတိုက်ပွဲကိုအောင်မြင်ဖို့အတွက်အောင်မြင်ခြင်းဟာခရစ်တော်ပဲ။အာမင်။ဒီအတွင်းထဲမှာလက်ခံထားတဲ့ခရစ်တော်ဟာကျွန်တော်ပါပဲလို့လို့ကျွန်တော်ရဲ့လိုအပ်ချက်အတွက်ဖြည့်ဆွဲပေးမဲ့အရာခတ်သိမ်းပေါင်းပြီးတော့ခရစ်တော်ဖြစ်နေတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ခရစ်တော်ကိုကြည်ညင်တဲ့အခါမှာဟောဒီဘက်ကဗလာနဲ့ဒီခရစ်တော်လို့ကျွန်တော်တို့မြင်ဖို့မဟုတ်ဘူး။ဒီဘက်ကလူစားတိခံယူတဲ့ယေရှုခရစ်ကဗလာနဲ့တိဖြစ်တဲ့သူ့ကိုဆုတောင်းရင်သူဘာမှမပေးနိုင်ဘူး။သူ့ကိုဆုတောင်းလို့သူဘာမှမပေးနိုင်ဘူး။သူ့ကိုသူတော်မကယ်နိုင်ဘူးကိုကုံပြောရင်။ကာရွန်ဘောကစင်ကူကိုကယ်မကယ်နိုင်ဘူး။ဘာကြောင့်လဲ။သူဟာဘုံစည်းစိမ်စွန့်ထားတဲ့ယေရှုဖြစ်တဲ့အတွက်သူ့ကိုသူတော်မကယ်နိုင်ဘူး။သူ့ကိုကယ်တာသူ့ကိုတည်ခြင်းမှာထမြောက်စေတာဖယားတခင်ဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့အထဲမှာလက်ခံထားတဲ့ခရစ်တော်ကတော့အဲ့ဒီလိုဗလာနဲ့တိယေရှုခရစ်မဟုတ်တော့ဘူး။အလောင်းဆုံးပါဝင်တဲ့ယေရှုခရစ်ဖြစ်တယ်။အာမင်။ကျွန်တော်တို့ဒီနေ့ဆုတောင်းနေတာကျွန်တော်တို့မျှော်လင့်နေတာကျွန်တော်တို့တန်တားနေတာအဲ့ဒီအလောင်းဆုံးပါဝင်တဲ့ခရစ်တော်ဖြစ်တယ်။အာမင်။လူသားခရစ်တော်လူစားတိခံယူခဲ့တဲ့ယေရှုခရစ်ကိုကျွန်တော်တို့မျက်စိချင်းကနေမြင်အောင်ပြီးဆုတောင်းနေတာမဟုတ်ဘူး။အလောင်းဆုံးပါဝင်တဲ့ခရစ်တော်ကိုကျွန်တော်တို့ခေါ်နေတာဖြစ်တယ်။အာမင်။ဘာပဲလို့လို့ယေရှုခရစ်ကျွန်တော်အထဲမှာရှင်ပါဒီညီကိုကျွန်တော်မချစ်နိုင်ဘူးကိုတော့ကျွန်တော်အထင်ကနေရှင်းပါသင်ခေါ်လိုက်တင့်ထဲကနေသင်မတိနိုင်တဲ့သင်မတိနိုင်တဲ့အံ့ဩဖွယ်ရတင့်ထဲကနေဆီထွက်လာပါအာမင်နေတိုင်းတင့်ချင်အောင်ထားတဲ့လူတင့်ထဲကနေခရစ်တော်အသင်ရှင်ပြည့်ပေးလိုက်ရင်သင်သူ့ကိုပဲနေမှာခွင့်လွတ်လိုက်တယ်ဆိုရင်မမိနိုင်မမိမှာမဟုတ်ခွင့်လွတ်ပြီးသားဖြစ်သွားလိမ့်မယ်အဲ့ဒါကျွန်တော်တို့မကြံစီပဲနဲ့ကျွန်တော်တို့မမျော်လင့်တတ်တဲ့အရာကိုခရစ်တော်ကကျွန်တော်အထင်ကနေစီစဉ်ထားတယ်ဘုရားကျမ်းစာထဲမှာပြောပါတယ်ငါ့ကိုခေါ်တော့ငါ့ကိုခေါ်တော့ဒီအထဲကအရာခတ်သိမ်းပါဝင်တော့ခရစ်တော်ကိုခေါ်ရင်သူထူးမှာဖြစ်တယ်အာမင်သင်မသိနိုင်တော့အရာနဲ့နေတော့အရာကိုပြဆိုတော့ကတာမန်အနေထားနဲ့ဆိုရင်ဒီလူကိုကျွန်တော်ခွင့်မလွတ်နိုင်ဒါပေမဲ့ကျွန်တော်အထဲကခရစ်တော်ရှင်သေးရင်ကျွန်တော်မသိနိုင်တဲ့အရာကျွန်တော်မခံမနိုင်တဲ့အရာတော့ကိုယ်ခဲနေစီထက်သွားဒီလူကိုကျွန်တော်ဘယ်တော့မှခွင့်လွတ်နိုင်မှာတော့ကိုမသိတယ်။ဘာကြောင့်လဲ။တင်မသိနိုင်တော့အရာနဲ့နေတော့အရာခရစ်တော်စီထွက်သွား။အာမင်။ဥပမာပြောပြမယ်ဗျာ။တတိဖန်ကိုဂဲနဲ့ဝိုင်းပေါက်နေကြတဲ့အချိန်ဖြစ်တယ်။တတိဖန်ကိုဂဲနဲ့ပေါက်နေတဲ့အချိန်မှာတတိဖန်ရဲ့နှုတ်ကနေဘာလို့နေလဲဆိုရင်သူ့ကိုဂဲနဲ့ပေါက်တဲ့လူအတွက်ဆုတောင်းပေးနေတယ်။ဖျားခင်သူတို့ပုံမှာအမျက်တော်မချအောင်ပါဘူးသူတို့ပုံမှာစီရင်ခြင်းမချဖို့ပြန်ပြီးဆုတောင်းပေးနေတာလူညံနဲ့စဉ်းစားရင်အဲ့ဒါနဲ့နေတဲ့အရာပဲဘလို့မှမဖြစ်နိုင်ဘူးလေဟ
호 아쿠 베 겐에 뻑 칸 야레 아쿠 디 쳔 마 베 에리 코 고 뻑 레 루 고 코 고 옛 쌧 니 레 루 고 코 고 겐에 뻑 니 레 루 뻬 쿤 놋 쳔 야 고 뻬 수 타옹 비 니 레 에라 넷 네 쳔 베 에라 베 루 베 따따와 시 마 마 마 시 구 아창 쿠 자 코 와 겐에 뻑 칸 나 야레 나 메 쳔 요 마 아나 레 뻬 삐 마 코 겐에 뻑 루 고 와 따 야 야 비 쿤 놋 다 로 시 강 시 시 푸 이 레 네 다음에 အခုပဲအပေါက်ခံရတဲ့အပေါက်နေတဲ့သူကအခုပဲချက်ချင်းခွင့်လွှတ်ခြင်းရမှုဆူတောင်းနေတဲ့အရာကတော့အဲ့ဒါနည်းနည်းချင်းပဲအဲ့ဒါကကျွန်တော်တို့လူတွေမသိနိုင်တဲ့အရာခရစ်တော်ထဲကနေစီးဆင်းနေတာဖြစ်တယ်အာမင်တသိဖန်တဲ့ကနေခရစ်တော်စီးဆင်းနေသောကြောင့်ကိုယ့်ကိုပြစ်မာတဲ့လူတွေခွင့်လွှတ်ခြင်းကိုအဲ့ဒီညမှာပဲချက်ချင်းစီးထွက်နေတယ်ဒီနေ့ကျွန်တော်ဗာမျိုးစီခြင်းနဲ့ဆိုရင်ခ
n g a spontaneous tala. In the Yama Nondari, Yami Kunojin, Nama Siamu, Chachin, Jokia Chachin, Gane Pok, and Chimabe, Kunojin and the Kandagani, automatic sutra or drilling. Did any addition who was not over the Yan Bini after that? They drink them up, tell me how we get to her. A Yaka day, Bowing a credo. Then Babelu, credo, Koba. Babelu, Luella, any dead tema shin, the credo, the Nia Biji. And credo got the integrity. See trap, who not to know so great a channel, Shanta Valley. Every credo got Shanta Nijimu in the Shanta Lane. The Josa, we want the equivalent of the Shanta Lane at the end. Josa, we want the Chani and the Shanta Lane. Every credo got Shanta Lion, the Shanta Siam Lodo. เต็งกูซาตูก็ฉิบปีนี่เดเต็งกูซาตูคว่นลงปีนี่เดเต็งกูซาตูก็ส่งซันน้องชิจิงเต็งอเทกันนี่ผิดแน่ปีเดด้วยเต็งก็ชาถั่วเสียมรู้รอกเต็งอฉีนี่อาลงด้วยคริสต์ตัวหลงลงด้วยคริสต์ตัวขึ้นเดโลกมาเต็งบาสุตองมะเลเต็งอัตตะบะนะนิชญะมะเลพะยาติพะยาจุติเต็งตองบะลูด้ออะหยามะโกเต็งมะตองช่องมีกะเป เต็งก้องเห็นบ่ถ้าจุติได้รู้เยซูครับครับจุติได้พญากะนี่เตยสุตองเจ็ดอภิอกุโลงตะคาเลยไปป้องไปได้เอ้าอภิก็คริสต์ตัวเว้ยเอ้ยอภิก็คริสต์ตัวเว้ยสุตองเจ็ดอภิอาลงด้วยไอ้คริสต์ตัวอภิဖြစ်တယ်กบาลมันติไม่ရှိมีกะเมเตยสุตองเจ็ดอกุโลงมันพญากะจุติบิดาเว้ย สุตองจังมันรู้จนเราไม่เบียวกันเนาะพญาแบบก็อภิผู้จนเราเบียวป่ะติเป็นนี่มาเป็นเจ็บบลูสุตองเลยติในลงดาก็คริสต์ตัวบลูขอมเลยอกโลงด้วยพญาก็กบาลมันติไม่ရှိมีครับติสุตองเจ็บของพญาติบิดาဖြစ်တယ်ตะปายุตญาณတော်ရှင်လို့ခေါ်တယ်အဲ့ဒီสุตองတဲ့လောကမှာလူပဲเนี่ยမနေချိန်สุตองမှာအကုန်လုံးစင်းတော့ဘုရားမှာရှိပြီးသားအဲ့ဒီစင်ရင်အဲ့ဒီအဖြေအားလုံးအတွက်ဖျားကတစ်ချိန်တစ်ခါတည်းပဲယော့လက်ဆောင် လက်ဆောင်ထဲမှာကျွန်တော်တို့ရဲ့ဆုတောင်းချက်အဖြစ်အကုန်လုံးပါအာမင်ခတ်သိန်းတော်အရာကိုတားတော်အားဖြင့်ပဲပြည့်စုံစီမှာဖြစ်တယ်အာမင်အဲ့ဒီခရစ်တော်ကကျွန်တော်တို့ရဲ့အဖြစ်ပဲဒီနေ့ကျွန်တော်လက်ခံတာတဲ့ခရစ်တော်အပြင်မှာကျွန်တော်ထပ်ပြီးမျှော်လင့်စရာဘာမှမရှိတော့ခရစ်တော်ရဲ့အပြင်ဘက်ကနေဖျားရခင်ကျွန်တော်တို့ကိုကြမ်းမှာခြင်းပေးပါမဟုတ်ဘူးဖျားပေးလိုက်တဲ့ခရစ်တော်ကကြမ်
ဖျားရခင်ညီတဲ့ချင်းပေးပါလို့ကျွန်တော်တို့ဆုတောင်းရင်ကောင်းကင်ဘုံကိုမျောနေပြီးဆုတောင်းရင်ဖျားကကောင်းကင်ဘုံမှာလိုက်ရှာတော့ညီတဲ့ချင်းကဘယ်မှာထားပြီးပါလိမ့်ညီတဲ့ချင်းကဘယ်နဲ့အံဆွဲထဲမှာဘယ်တစ်တာထဲမှာထည့်ထားပြီးလဲမသိဘူးဖျားကလိုက်ရှာလိုက်ရှာပြီးကောင်းကင်သမားတွေကိုခေါ်ပြီးမေးတော့မယ်မာငါတားကညီတဲ့ချင်းတောင်းနေပြီငါဘယ်လိုပြောရအောင်လဲလိုက်ရှာ ဖျားကနောက်မှာတည်ရတော့ဟာငါပေးပြီးပြီပဲခရစ်တော်ထဲကနေအာမင်အေးမန်ဆိုတော့ဘုရားရှာမလို့ဘုရားမသိကဘူးကျွန်တော်ပုံဖော်ပြကျွန်တော်တို့ကခရစ်တော်ရဲ့အပြင်ဘက်ကနေဟိုဟာရချင်တယ်ဒီဟာရချင်တယ်အာဟိုဟာပိုင်းဆိုင်မဟုတ်ဘူးခရစ်တော်ကလုံလောက်ပြီလေအာမင်အလုံးစုံခရစ်တော်ထဲမှာပါဝင်တယ်မြင်ရတဲ့အရာရောမမြင်ရတဲ့အရာရောခရစ်တော်ထဲမှာချက်ချနိုင်တယ်လို့ကျမ်းစာကပြောတယ်အေးဖက်ထဲမ
Kong kim bo ma shi de mya de nie ji ma shi de mya go crypto nai chok cha lai de chok cha lai so zip bait tha lai de hona chan sa au zip bait de lo myo crypto the ma the di zip bait tha lai de pi yin a la go let song a ni ne chan lo go pi de let song chit de chit lo pi da let song so da chit lo pi da chan lo a chin bo ma mu di u let khan ne mi du go ma so pi da chit de ไอ้คริสต์เนี่ยเราตัวอย่าขัดใจตัวเราเลยอัจฉริยะขัดใจตัวเราเลยไอ้คริสต์เทมาปาวินเนี่ยจวยวาจินเนี่ยเราก็ซิพွင့်มีทุบตรงอยู่มั้ยครับชุบฉาปากิทุบท่าละปากิทุบท่าได้คริสต์โกโกอัตตะเราเนี่ยโกรอชินไปบาแล้วเราอควินพิวตบอดูไล่คริสต์เทก็ควนลุจินนี่ก็สีถั่วละခရစ်တော်ထဲကကြွယ်ဝခြင်းတွေကကျွန်တော်အသက်တာထဲမှာစီးထွက်လာတယ်။ဝိညာဉ်အသီးတွေကခရစ်တော်ထဲကနေကျွန်တော်တို့ပုံမှာရှန့်ထွက်လာမှာဖြစ်တယ်။အာမင်။အဲ့ဒီချိန်တိုင်းမခွန့်လွတ်ပဲမနေနိုင်ဘူး။မချစ်ပဲမနေနိုင်ဘူးဖြစ်လာ။အာမင်။မချစ်ပဲမရဘူးအဲ့ဒီအချိန်တွေမဟုတ်ဘူး။မလူပဲမနေရဘူးစိတ်ထင်းနဲ့မလူရ။မချစ်ပဲမနေရောက်စိတ်ထင်းနဲ့မချစ်ရမချစ်ရခရစ်တော်ကကိုယ့်အထဲမှာရှန်ထွက်လာရင်မချစ်ပဲမနေနိုင်ဘူးဖြစ်လာဒီလူကိုမပေးပဲမနေနိုင်လာဘူးဒီလူကိုမခွင့်လွတ်ပဲမနေနိုင်ဘူးဘာကြောင့်လဲခရစ်တော်ကရှန်နေခရစ်တော်ကရှန်နေဒီနေ့ကျွန်တော်တို့ကိုဖျားပေးနေတဲ့ရှန်ထွက်တဲ့ကောင်းကြီးမင်္ဂလာဆိုတာခရစ်တော်ပဲခရစ်တော်အထဲမှာအရာခက်သိမ်းပါဝင်တယ်ဆိုတော့ကျွန်တော်တို့ဒီဘုကျွန်တော်တွေနဲ့မိတ်ဆက်ပေးချင်တာဖြစ်တယ်ခရစ်တော်ရဲ့အပြင်ဘက်မှာကျွန်တော်ညွန်လေးစရာဘာမှမရှိတော့ယုံကြည်သူတွေကျမ်းမာခြင်းကိုပါတခါတဲ့အားပေးချင်တယ်ယုံကြည်သူတွေကျမ်းမာခြင်းရှိတယ်ယုံကြည်သူတွေကျမ်းမာခြင်းကိုဖခင်ကခရစ်တော်ထဲကနေထည့်ပြီးတပေါင်းတစည်းနဲ့ပေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကကျမ်းမာခြင်းကိုအပြင်ကနေထပ်ပြီးညွန်လေးလို့မရတော့အာဗြဟံကိုဥပမာပေးမယ်အာဗြဟံကလေသူများတိုင်းပြည်မှာသူရောက်သွားတယ်တခြားတိုင်းပြည်ရောက်တော့သူရောက်တဲ့နိုင်ငံမှာရှိတဲ့အမျိုးသမီးတွေကမြုံနေတယ်။အမျိုးသမီးတွေကသားသမီးမရဘူး၊ကလေးမရဘူး။အဲ့ဒါနဲ့အာဗြဟံကဆုတောင်းပေးတယ်။ကျမ်းမာပါစေလို့အာဗြဟံကလက်တင်ဆုတောင်းပေးရင်အဲ့ဒီမြုံနေတဲ့အမျိုးသမီးတွေကကျမ်းမာပြီးမှသားသမီးတွေရတော့လက်တင်ဆုတောင်းပေးရနော်။ရတဲ့သူများသားသူများမိန်းမကိုလက်တင်ဆုတောင်းပေးတာကလေးတွေရ။ဒါနဲ့သူ့မိန်းမကိုသူဆုတောင်းပေးတာမရသူများကိုဆုတောင်းပေးတာတစ်ချက်ပဲအနာငိမ့်သွားသူမိမောက်သူအနစ်20လုံးလုံးဆုတောင်းပေးတယ်မပြောက်ဒါကတိတော်ရထားတဲ့သူတော့လူမျိုးကြီးဖြစ်စေမယ်ဆိုတော့ကတိတော်ခံရထားတဲ့အာဗြဟံမင်းကလူမျိုးကြီးဖြစ်စေမယ်မင်းအားဖြင့်လူမျိုးတော်ကအကောင်းကြီးပြီးမယ်ကတိခံရထားတဲ့လူကတိတော်နဲ့ဆိုင်တဲ့အာဗြဟံစာရာအားဖြင့်တာမွေးမဲ့ကတိတော်ရဟပါလျက်နဲ့သူ့မိမကအနာမငယ်ဘူးဖြစ်ကျွန်တော်မြင်စေချင်တယ်ကျမ်းမာခြင်းစာရာရဲ့ကျမ်းမာခြင်းကဘယ်မှာလဲစာရာရဲ့ကျမ်းမာခြင်းကလူမျိုးကြီးဖြစ်စေမယ်ဆိုတဲ့ဖခင်ရဲ့ကတိတော်ထဲမှာပါတာဒီကလက်ထဲမှာမရှိဒီလက်ကသူများဖို့တည်ရင်တော့အနာငယ်တယ်သူ့မိမဖို့တည်ရင်တော့အနာမငယ်ဘူးကြည့်နော်အနာငင်းချင်းအနာငင်းချင်းသူ့ထဲကနေစီးထွက်သွားတယ်ဖခင်ရဲ့အနာငင်းချင်းကသူများစီကိုစီးထွက်တယ်သူ့မိမစီကိုတော့မစီးထွက်ဘူးသူ့မိမရဲ့ကျမ်းမာခြင်းအနာငင်းချင်းကဖခင်ရဲ့ဂတိတော်ထဲမှာရှိတယ်ဒီနေ့ယုံကြည်သူရဲ့ကျမ်းမာခြင်းဆိုတာပဋိညင်ထဲမှာရှိတယ်ပဋိညင်ဆိုတာခရစ်တော်ထဲကနေကျွန်တော်တို့အတွေ့အကြုံစီးဝင်စေမဲ့ပဋိညင်ဖြစ်တယ်အာမင်ယုံကြည်သူကျွန်တော်တို့ဟိုအနာငိမ့်ခြင်းကဟိုစီယာစီမာဒီစီယာစီမာဟိုလူစီမာဒီလူစီမာဟိုစီယာဝန်စီမာဒီစီယာဝန်စီမာမဟုတ်ဘူးယုံကြည်သူရဲ့ကျမ်းမာခြင်းကခရစ်တော်ထဲမှာဖြစ်တယ်အာမင်အာမင်အာမင်ဥပမာဟိုစီယာရှိမှမှာကျမ်းမာမယ်လို့ဆိုရင်အဲ့စီယာမရှိရင်သင်ကသင်ကျမ်းမာခြင်းပျောက်ရောဟိုဆရာအဖြစ်မဲ့ငါကျမ်းမာတယ်လို့သင်ပြောရင်အဲ့ဒီဆရာကိုဖျားခေါ်သွားတဲ့နေ့ကနေစပြီးသင်မှာကျမ်းမာခြင်းမရှိတော့ဒ
ဒီ ਨੇ ကျွန်တော်စစ်တော်မခံရဘူးဟိုဆရာတွေဒီဆရာတွေအဲ့ကိုကျမ်းမှာကျွန်တော်ပြအဲ့တော့ကျွန်တော်အဓိကဆိုတာမို့ကျွန်တော်အတွင်းချင်းကကျမ်းမှာခြင်းကိုဟိုလူစီကမျော်ဒီလူစီကမျော်ဟိုဆရာဟိုစီဟိုစီဝအဲ့ဒီလိုအပြင်ကနေမျော်ရမယ့်အတိုင်းတာမဟုတ်တော့ယုံကြည်သူဆိုတာပဋိညာဉ်သူဆိုတာအာဗြဟံရဲ့ဇနီးတဲ့ကျမ်းမှာခြင်းဒီအာဗြဟံကိုဘုရားပြုထားတဲ့ဂတိနဲ့ပဋိညာဉ်ထဲမှာပါမိဘကလူမျိ
ဖြစ်စေမယ်အဲ့ဒီဖြစ်စေမယ်ဆိုတဲ့ပြုတဲ့ဂတိတော်အแทမှာစာရာရဲ့ကျမ်းမာခြင်းပါဒီနေ့ယုံကြည်သူကိုဖျားပေးတဲ့ကျမ်းမာခြင်းဆိုတာလည်းထူးလေးလောက်ပါမယ်တင့်ကိုပေးလိုက်တဲ့ခရစ်တော်ဟာတင့်ရဲ့ကျမ်းမာခြင်းပဲဆိုတာကအဲ့ဒီခရစ်တော်ကိုတင့်ကရရှိလက်ခံထားပြီးရင်အဲ့ဒီခရစ်တော်ကိုတင့်အแทမှာနေတိုင်းတင့်အသက်ရှင်ခွင့်ပေးတဲ့အခါမှာတင့်ကကျမ်းမာတဲ့ကိုခန္
저러가 크리스도고 신권 못 베베네 저러 아따가 신이라고 고 사친다리 자비 에마 요가가 피요 고 떠친다 떠오비 에리마 요가가 피요 니네 크리스도가 저러 테마 고자 신예 디고 칸나가 바 알루로 짠마와 아멘 아친치두 땡이 생글로 강자디 이다이 아야야 나이 강자 친네 짠마 진 시라메로 짠나가 줘라 아레베가 저러의 생글로 강자로 신이 생글로 테마 크리스도의 생의 보내 이로 신이 생글로 테마 크리스도의 샹퇴 진리 비라로 신이 디고 칸나가 바 짠마 줘요 ဒါကြောင့်ကျမ်းမာခြင်းဆိုတာဒီအတွင်းကနေစီးလာတဲ့ကျမ်းမာခြင်းကိုကျွန်တော်ပို့ပြီးမျှော်လင့်တဲ့အပြင်ကလာမဲ့အရာကအင်စတန့်ပဲအင်စတန့်ကျမ်းမာခြင်းအတွင်းကလာမဲ့အရာကကွန်စတန့်ဖြစ်တယ်ကွန်စတန့်ဆိုတာအမြဲတမ်းကျွန်တော်ယူလို့မေးပြစေတင်အနာငယ်ခြင်းလိုချင်လားကျမ်းမာခြင်းလိုချင်လားကျမ်းမာခြင်းအနာငယ်ခြင်းလိုချင်လားကျမ်းမာခြင်းလိုချင်လားကျမ်းမာခြင်း အဲအဲ့ဒါအရေးကြီးတာကျမ်းမာခြင်းဆိုတာအမြဲတမ်းကွန်စတန့်သွားတာအနာငြင်းခြင်းဆိုတာတပတ်လာငြင်းလိုက်နောက်တော့ပတ်လာထိုင်ငြင်းနောက်တော့ပတ်လာအမြဲတမ်းငြင်းနေရမှာအနာငြင်းခြင်းဆိုတာအခုဟာချလောင်းဘုံဘုံဖြစ်တယ်ဖြစ်တယ်မလားဒါပေမဲ့နောက်တော့ပတ်မဖြားတော့ဘူးလို့ကသူအာမခံတယ်အာမခံဘူးလေနောက်တော့ပတ်လာပြီးဆိုအနာငြင်းလုံးပဲ တပတ်လာလဲငြိမ်းလုံးပဲတပတ်လာလဲဟုတ်နဲ့ဖြစ်လုံးပဲတပတ်လာလဲချီအောင်ခြင်းခံရတယ်ဒါပေမဲ့အဲ့လိုအနာငြိမ်းတာမမားတာမဟုတ်ဒါပေမဲ့ကျွန်တော်တခါငြိမ်းပြီးအများရန်ကျမ်းမာဖို့လုပ်ပြီလေတခါချုပ်နှောင်ခြင်းနဲ့ခံရတယ်ဒီနေ့လွတ်မြောက်သွားတယ်အဲ့လွတ်မြောက်ခြင်းက constant ဖြစ်ဖို့လိုတယ်လေတပတ်လာလဲဟုတ်နဲ့စိတ်မငြိမ်းချက်မရှိလို့ဆုတောင်းခံပြန်ရောနောက်တော့ပတ်လာလဲစိတ်သက်ကြလို့ဆုတောင်းခံပြန်ရောဒီပတ်လာလဲ အနာငြင်းချင်းအတွက်မဟုတ်ဘူးအဲ့ဒါကအင်စတန့်မလိုတာမဟုတ်တခါတည်းကျွန်တော်တက်တာတည်းမှလိုအပ်တယ်ဒါပေမဲ့အမြဲတမ်းကျွန်တော်ဟုတ်တဲ့ဖြစ်နေတယ်တော့မဟုတ်သေးဘူးအမြဲတမ်းရီစိုက်ကယ်ဖြစ်နေတယ်ဒီဘက်ပဲလွတ်မြောက်သွားတယ်နောက်တစ်ဘက်လည်းလွတ်မြောက်ခြင်းကိုပြန်လာရှာပြန်ရောအဲ့ဒါအင်စတန့်ကိုကျွန်တော်တို့ရှာနေရတဲ့သူတွေကျွန်တော်ကွန်စတန့်လွတ်မြောက်ဖို့လိုတယ်အမြဲတမ်းလ
ဒီနေ့ခရစ်တော်ကျွန်တော်တို့ကျမ်းမာခြင်းခရစ်တော်ကအနာငြင်းခြင်းနဲ့ဖြစ်တယ်လို့ခရစ်တော်ဟာကျမ်းမာခြင်းနဲ့ဖြစ်တယ်ဆိုတာကသင်ဟာခရစ်တော်အားဖြင့်တစ်ခါတည်းအနာငြင်းခြင်းကိုခံစားရမှန်းနဲ့ဒါမဲ့အမြဲတမ်းပြန်ပြန်ပြီးယောဂပြန်ဖြစ်ပြီးဘုံမဟုတ်နေတိုင်းခရစ်တော်အသက်ရှင်ပြီးခြင်းကိုသင်လက်ခံသဘောတူရင်သင်ဟာအမြဲတမ်းကျမ်းမာဟော အမေခရစ်တော်ကိုကျွန်တော်ထက်တာလည်းမှာနေတိုင်းအသက်ရှင်ပြီးရအောင်ခရစ်တော်ရှံဖက်နေကျွန်တော်အမြဲတမ်းကျမ်းမာမှာပေါ့ဒါကြောင့်ယုံကြည်သူကျွန်တော်တို့ယုံကြည်သူတွေအသက်တာကလည်းအဲ့ဒီ instant ကိုလိုက်ရှာ instant ပဲပြောတော့မယ်ဒီချက်ချင်းဖြစ်တဲ့ဟာမျိုးကိုလိုက်ရှာတဲ့အခါမှာကျွန်တော်တို့အသက်တာက revival မဖြစ်ဘဲနဲ့ကျွန်တော်တို့ညီကိုဆရာတောင်းတဲ့စကားပြောတဲ့အခါမှာသူကပြောလဲဆိုရင် revival မဟုတ်ဘဲနဲ့ recycle ဖြစ်တယ် revival မဖြစ်လာဘူးနိုးချတက်ကြွနိုးထားတဲ့အသက်တာမဖြစ်လာဘဲနဲ့တပတ်လာလေဒီထဲပဲတဖန်ဖန်ပြန်လဲလဲတဖန်တလဲလဲကြဆင်းကြဆင်းနဲ့တပတ်လာ
Alo mian mi le su taung khan mian mi a na nge ko a na le pyan twa yin naw ta yoga de bu ne naw ta kha la su taung khan mian mi a na le recycle wo phye so ra ga ni chu naw ta da a mye nan di ga ni lut myaw pye naw ta phan pyan ma nit myaw ko khya ga chu naw lo set pi lut myaw chin pye chin da phye de lo sa ne pa lo pye twa na so le a myu thami chaung chi ya aw le di a myu thami ga a wot taw ko thu lai thi lai da ne instant chan ma chin ya အနာငင်းချင်းခံရတယ်နော်အနာငင်းချင်းခံရပြီးသူပြန်သွားရင်ဒီအတိုင်းပြန်သွားရင်လေသူကနောက်ထပ်ယောဂတမျိုးရမှာပဲဘာကြောင့်လဲဒီလား7နှစ်လုံးလုံးသူကအဖို့မရှိခဲ့ဘူး7နှစ်လုံးလုံးတငယ်ချင်းမရှိခဲ့ဘူး7နှစ်လုံးလုံးမိသားစုရဲ့ဆုံးဖြတ်ခြင်းခံရတယ်ဘယ်ဆေးဝါးပဲကုကုအနာတိုးတယ်ပစ္စည်းဥစ္စာပစ္စည်းဆုံးသွားပြီဆိုတော့ကြည့်လေလူတယောက်ကျွန်တော်တို့တစ်နှစ်ဆေးရုံတဲ့တော့မှပြည့်စုံရတဲ့ပြန်ညူညင်လာတယ်မဟုတ်ဘူးလားအဲ့တော့အခုမိသားစုကသူ့ကိုကုလာတာ7နှစ်ကြာပြီဒီအမျိုးသမီးအနာပဲတိုးလာတယ်ကောင်းသွားတယ်ဆိုတာမရှိဘူးအဲ့တော့ပြုစုရတဲ့မိသားစုတွေကသူ့ကိုကြည်ပြီးညုံညင်လာပြီပြုစုချင်တော့နေရာပတ်စံပဲကုန်ပါတယ်တေတဲ့နေ့ပဲထိုင်ဆောက်လိုက်ပါတော့လို့ပြစ်တင်တဲ့လူတွေရှိမှာပဲအဲ့တော့တွေးတွန်းတာဆိုတာကိစ္စကလည်းတငယ်ချင်းပေါင်းလို့မရသူ့နဲ့အတူတူထိုင်လို့မရအောင်တမိုင်းနဲ့စားလို့မရအောင်စကားပြောလို့မရဘူးသူကတွေးတွန်းတာဖြစ်နေတယ်အဲ့တော့အဲ့ဒီခေတ်ပညာအရာဒီအမျိုးသမီးကိုစကားပြောမဲ့သူမရှိဘူးအပေါင်းတင်းမရှိဘူးမောင်နှမတွေစိတ်ကုန်ပြီဒါဆိုရင် तू ဟာ7နှစ်လုံးလုံးပါဖြစ်နေပြီလေအထီးကျန်နေတယ်7နှစ်လုံးလုံးအဖို့မဲ့နေတယ်7နှစ်လုံးလုံး तू စိတ်တရားပဲရှိနေတယ်အခုယေရှုရဲ့အဝတ်တော်ကိုတို့လိုက်တာခန္ဓာကိုယ်ပဲငြိမ်းသွားတာစိတ်တရားမငြိမ်းဘူးအကယ်၍အဲ့ဒီစိတ်တရားနဲ့သာ तू အိမ်ပြန်သွားရင်ရက်ပိုင်းကျရင်နောက်တော့ယောဂကိုယ်ဆွဲပြီးပြန်လာနိုင်တယ်အဲ့တော့ယေရှုကနာဘူးတူတူလေကျမတို့ပါလေငါသမီးတဲ့အနာကိုငြိမ့်စေအနာကတို့ပြီးကလေးကငြိမ့်ပြီးသားမဟုတ်ဘူးလားဟုတ်ပါတယ်တို့ပြီးကလေးကငြိမ့်ပြီးနေပြီအဲ့ဒါ instant ကျမ်းပါခြင်းအခုယေရှုကပြောလိုက်တယ်ငါသမီးအဲ့ဒီငါသမီးဆိုတဲ့စကားသခွန်သည်သူ့ရဲ့စိတ်တန်ရာကိုကုပေးလိုက်တာတသက်လုံးသူ့ကိုလက်ခံတဲ့သူမရှိခဲ့ဘူးဆန်ဆန်နေကြောကာလာပတ်လုံးသူ့ကိုတမီးလို့ခေါ်ချင်တဲ့လူလိုက်လိုက်လည်းလည်းခေါ်တဲ့သူမရှိဘူးဆယ်နှစ်ပတ်လုံးလုံးလူအုပ်ကြီးရဲ့အလယ်မှာဘဒူးကမှသူ့ကိုစကားမပြောခဲ့ဘူးအခုငါတမီးလို့ခေါ်လိုက်တဲ့အခေါ်သခွန်းမှာသူ့ရဲ့စိတ်တရားကိုဦးစားပေးလိုက်တာဖြစ်တယ်အာမင်ဆိုတော့ကသူကအဝတ်တော်ကိုတို့ပြီးချမ်းသာခြင်းရသွားတယ်အဲ့ဒီအနာငြိမ်းခြင်းနဲ့သာပြန်ရင်သူကစိတ်တရားကြောင့်နောက်ထပ်အနာတစ်ခုနဲ့သူခဏနေပြန်ရောက်လာမှာပဲအခုယေရှုကသူ့ကိုပါကုပေးလိုက်လဲဆိုရင်အသွင်စိတ်တရားကိုကုပေးလိုက်တာဖြစ်တယ်။အမြဲတမ်းကျမ်းမာခြင်းနဲ့သူအိမ်ပြန်သွားရတယ်။အာမင်။ဒီနေ့ကျွန်တော်ပြောပြချင်တာဥပမာအဲ့ဒါဖြစ်တယ်။ကျွန်တော်တို့ဟာတခါအနာငြိမ်းခြင်းအတွက်ကျွန်တော်တို့ကအမြဲတမ်းညှို့နေနေဖို့မဟုတ်ဘူး။ကျွန်တော်တို့ကတခါအနာငြိမ်းပြီးရင်နေ့တိုင်းကျမ်းမာသူဖြစ်ဖို့အရေးကြီးတယ်။အဲ့ဒီခရစ်တော်ဟာကျွန်တော်တို့ရဲ့နေ့တိုင်းကျမ်းမာခြင်းပဲ။အာမင်။နေ့တိုင်းကျမ်းမာခြင်းဖြစ်တယ်။ကျွန်တော်တို့ဘာပဲလိုအပ်ချက်ရှိသမျှအတွက်ခရစ်တော်ဟာလုံလောက်တဲ့ဖျားသခင်ပြီးလိုက်တဲ့အဖြစ်ဖြစ်တယ်။ Okay ဆိုတော့ဒီဘက်ကယေရှုဒီဗလာနတိလူစားတိခံယူတဲ့ယေရှုဖြစ်တဲ့လူအတွက်ကိုစားအတိခံတဲ့လူအတွက်ကိုစားအပြစ်တန်ခံပြီးမှအပြစ်ကြွေးပေးဆက်တဲ့ယေရှုခရစ်ဖြစ်တယ်။ဒီဘက်ကယေရှုခရစ်တော်ကတော့ရှင်ပြန်ထမြောက်တဲ့ခရစ်တော်ရဲ့ဝိညာဉ်ဖြစ်တဲ့လူအတွက်ဖျားသခင်ပြီးလိုက်တဲ့လက်ဆောင်ဖြစ်တယ်။ဆုံးနေဆိုတာမြင့်တဲ့လူကနှိပ်တဲ့လူကိုပေးတာလက်ဆောင်ဆိုတာကနှိပ်တဲ့လူကမြင့်တဲ့လူကိုပေးတဲ့အရာဖြစ်တယ်ဒါဆိုရင်ပေးကြည့်ချင်တာကဆွန့်တာကတော့နားလည်ရလွယ်တယ်မြင့်တဲ့ဖခင်ကနှိပ်တဲ့လူကိုပေးတာအဲ့တော့ကျွန်တော်မြင်စရာမရှိဘဲကိုတယ်လေနံပါတ်ကလက်ဆောင်ကိုကြည့်မယ်တကယ်တမ်းလက်ဆောင်ပေးမှပေးရင်လူကဖခင်ကိုပေးတယ်လားဖခင်ကလူကိုပေးတယ်လားလူကဖះကိုပေးတင်တယ်လေ။ဘာကြောင့်လဲလူကနှိပ်တာကိုဖះကမြင့်တယ်။ဒါပေမဲ့အခုကပြောင်းပြန်ဖြစ်နေတယ်။ဖះကပဲလူကိုလက်ဆောင်ပြန်ပေးတယ်။ဒါဆိုရင်ဖះကနှိပ်နေရလားမြင့်နေရလား။မြင့်နေတာ။လက်ဆောင်ပေးတဲ့လူကဖះလက်ခံရရှိသူကလူဖြစ်နေတယ်။ဒါဆိုဖះကနှိပ်ကြနေတာပေါ့။ဖះကနှိပ်ကြနေတာမဟုတ်ဘူး။ဖះကနှိပ်ချတာနှိပ်ချတာအာမင်အာမင်ရှောလမုန်ကိုလက်ဆောင်လာပေးတဲ့သူတွေကရှောလမုန်စီကမျက်နှာသာရချင်လို့
နံပါတ်1ရှောလမုန်နဲ့မဟာမိတ်ဖွဲ့ချင်လို့နံပါတ်2ရှောလမုန်နဲ့အမျိုးတော်ချင်လို့ရည်ရွယ်ချက်3ခုနဲ့လက်ဆောင်လာပေးတယ်ဖခင်ကတင့်ကိုလက်ဆောင်ပေးတယ်ဆိုတာတင့်စီကမျက်နှာသာရချင်လို့ဖြစ်တယ်အာမင်အာမင်ဒါကြောင့်လည်းဒီကတင့်မျက်နှာကမှသွားတာနေလေဆိုရင်ကျွန်တော်တို့ရဲ့မျက်နှာကလောကီစည်းစိမ်မှာသွားတာနေတာရဲဆိုတာတိတယ်နော်လာတာရဲဆိုတာလရဲ့မျက်နှာကဝင်းနေတာအဲ့တော့ကျွန်တော်တို့မျက်နှာအပင်မှာတာနေတယ်အလုတ်ကောင်းရရင်ဝါကျွန်တော်မျက်နှာတာလာတယ်လေဟုတ်တယ်မလားအိုးပတ်စံအများကြီးမြင်ရရင်ဝါကျွန်တော်မျက်နှာတာလာတယ်အဲ့တော့ကျွန်တော်တို့မျက်နှာတွေကတနည်းနည်းနည်းပဲမှာပဲတာနေတယ်ဆိုရင်လောကီစည်းစိမ်ကြွယ်ဝမှုမှာတာနေတယ်ရာထူးပုံမှာတာနေတယ်မူရစီပေါ်မှာကျွန်တော်မျက်နှာကတာနေတယ်စာဝတ်နေရေးပေါ်မှာကျွန်တော်ရဲ့မျက်နှာတာနေတာဒီနေ့ဖခင်ကကျွန်တော်ရဲ့မျက်နှာတာကိုလိုချင်တယ်ဆိုတာကျွန်တော်တို့မျက်နှာတူဘက်ကိုလဲလာတာကိုခံကျင်တာကိုပြောတာအာမင်အာမင်ကျွန်တော်ကလောကီအရာမှာကျွန်တော်မျက်နှာကဝိပတောက်ပနေမျက်နှာတော်တော်တာနေတယ်အခုဖခင်ကလက်ဆောင်ပေးတယ်ဆိုတာငါဘက်ကိုမျက်နှာလဲအာမင်မျက်နှာသာရခြင်းနဲ့ကျွန်တော်တို့ကမျက်နှာကများနေတာဖျားတော့ဖျားဖက်ကမလဲပဲနဲ့တခြားအရာတွေပေါ်မှာကျွန်တော်တို့မျက်နှာများနေတယ်တကယ်တကယ်ကျွန်တော်တို့ဖုန်းပို့ရတာလေကျွန်တော်မျက်နှာဖုန်းပေါ်မှာသွားတာနေတယ်မဟုတ်လားအခုတော့မပို့တဲ့လူတွေရှိတယ်ကျွန်တော်ရှိနေပြီကျွန်တော်မျက်နှာကဖုန်းပေါ်မှာတာနေတယ်ကျွန်တော်တို့မျက်နှာကတီဗီပေါ်မှာတာနေတယ်ကျွန်တော်တို့မျက်နှာကအင်တာနက်ကိုတာနေတယ်စသဖြင့်ပေါ့နော်ကျွန်တော်တာနေတဲ့အရာတွေအများကြီးရှိတယ်အခုဖခင်ကတင့်ကိုလက်ဆောင်ပေးရဲဆိုတာတင့်မျက်နှာဖခင်ဘက်ကိုတာလာဖို့ဖြစ်တယ်အာမင်တင့်ရဲ့အာယုံဆိုင်မှုတွေတင့်ရဲ့ဗဟုပြုချက်တွေကဖခင်ဘက်ကိုလဲ့လာဖို့အတွက်ဖခင်ကကျွန်တော်တို့ကိုလက်ဆောင်ပေးတာဖြစ်တယ်လက်ဆောင်ပေးခြင်းရဲ့ချက်နံပါတ်၁မျက်နှာသာရခြင်းလို့ဖခင်ကမျက်နှာသာရခြင်းလို့ဖခင်ကမေးစစ်ကိုကင်ပြီးငါဖက်လဲစမ်းခွက်ကနေမလဲမင်းငါဖက်လဲစမ်းဆိုပြီးမှခွက်ကနေဆွဲမလဲဘာကြောင့်လဲဆိုရင်ဖခင်ကသူ့ကိုကြည်ချင်ပါတယ်မြင်ချင်ပါတယ်ဆိုတဲ့နှလုံးသားနဲ့ကိုယ်ဆုံးချင်တဲ့ချက်နဲ့ကိုလဲ့လာတာပဲဖခင်ခံချက်တယ်အာမင်နောက်တစ်ခုလက်ဆောင်ပေးရဲဆိုတာမဟာမိတ်ဖြစ်ဖို့ဖခင်နဲ့လူမိတ္တာရောက်ဖွဲ့ဖို့ဖြစ်တယ်ကျွန်တော်ကဖခင်ကိုအရင်ချင်းကပ်တာမဟုတ်ဘဲနဲ့ဖခင်ကကျွန်တော်ကိုအရင်ချင်းကပ်ပြီးမှလက်ဆောင်ပေးတယ်ကျွန်တော်ကဖခင်နဲ့မဟာမိတ်ဖွဲ့ယဉ်ဒီပေါင်းဖို့ဖြစ်တယ်နောက်ဆုံးရွေချက်ကတော့လက်ဆောင်ပေးတယ်ဆိုတာအမျိုးတော်ခြင်းလို့လူကဖခင်နဲ့အမျိုးတော်ခြင်းတာမဟုတ်ဘူးနော်ဖခင်ကလူနဲ့အမျိုးတော်ခြင်းတာအာမင်အာမင်လူနဲ့အမျိုးတော်ခြင်းလို့တားဖြစ်ရတော့အခွင့်ကိုပေးရလေตาဖြစ်ရတော့အခွင့်ကိုပေးလိုက်ခြင်းကဖခင်နဲ့လူနဲ့အမျိုးတော်သွားတယ် relationship ရှိသွားတယ်ตาအဖတော်ဆက်သွားတယ်လေအဲ့တော့ဒီနေ့ဖခင်ကပဲကျွန်တော်တို့ကိုပြန်ပြီးလက်ဆောင်ပေးတယ်ဆိုတော့ကျွန်တော်တို့ဒီစံသားထဲမှာတွေ့ရတယ်ตาတော်နဲ့တကွခတ်သိမ်းတော့အရာကိုထည့်သွင်းပြီးမှကျွန်တော်တို့ဖခင်ခင်လက်ဆောင်ပေးလိုက်တာဖြစ်တယ်ဒါကြောင့်ဖခင်ဘက်ကပဲလူကိုစပြီးပေးတော့ကျွန်တော်တွေ့ရတယ်ဆုံးပြီးပေးတာကတစ်ချိန်လက်ဆောင်အနေနဲ့ပေးတာကနောက်တစ်ချိန်ဖခင်ကလူစီကဘာမှမလိုချင်ဘူးဖခင်ကလူကိုပေးလို့ပေးချင်တယ်ပေးပြီးမှပဲချစ်ချင်တယ်ပေးပြီးမှပဲလူကိုကောင်းစားစေချင်တယ်ဘယ်သူကမှဖခင်ကအတ္တမမလူနစ်စီကငါတငေါ့တာပေးစမ်းခေါ်ကြောင်းတော့တာပီးစမ်းဒီကြောင်းတော့အဲ့လိုဖခင်ကဘယ်သူစီမှာအတ္တမမလူနေလို့ငါဘက်ကိုမျက်နှာလှည့်စမ်းဆိုမှဖခင်ကအတင်းအတ္တမကျွန်တော်တွေမျက်နှာကိုမလူယူကျွန်တော်တို့အတ္တတရားမှာကျွန်တော်တို့ခံစားဖခင်မြတ်တော်ကိုခံစားပြီးမှဖခင်ကငါ့ကိုအဲ့လောက်တော့ချစ်ပါလားတားတော်ကိုစွန့်တိတိုင်အောင်ချစ်ုံမြတ်မကအဲ့ဒီတားတော်ကိုနောက်တစ်ချိန်လက်ဆောင်ဖြစ်ချက်ပြီးတဲ့အဲ့လောက်တော့ချစ်ပါလားဆိုတော့ခံစားပြီးဖျားဖက်ကိုကိုယ်နှလုံးသားနဲ့ကိုဆုံးဖြတ်ချက်ချပြီးလဲ့လာတာကိုပဲဖျားခံချင်တယ်အာမင်ကိုယ်ရဲ့စကိုပဲဆုံးဖြတ်ချက်လွတ်လပ်စွာယူချေပိုင်ခွင့်ကိုဖျားကအရင်ဦးဆုံးနေရပေးတယ်ကျွန်တော်အကြောင်းနည်းနည်းပြောပြီးအဆုံးသတ်မယ်နော်ကျွန်တော်ကအိမ်အောင်ကြတာအခုဆို9နှစ်ပြီ9န
ညီမရငါးနေချောပါကျွန်တော်ဇနီးလောင်းနဲ့ကျွန်တော်ချစ်သူဖြစ်တာအဲ့တော့ချစ်သူဖြစ်တော့ကျွန်တော်အဲ့တော့အခုတော့ဆောင်ကစားဖြစ်တယ်ကျွန်တော်ကဘာဟိုလုတ်တက်တာတွေပဲရှောက်လို့တကယ်တော့ကျွန်တော်အခုတော့ဆောင်ပဲဆောင်ချင်တာဘယ်လိုဆောင်မှန်းလည်းမသိဘူးဘာလုပ်ရမှန်းလည်းကျွန်တော်မသိဘူးအဲ့တော့ဟိုတက်ကြွတဲ့ကွန်ပျူတာလုပ်ငန်းလေးနဲ့ဆောင်စားပေးလို့ဒီမှာကျွန်တော်ပေါင်းနေတယ်ကျောင်းမှာဟိုဝင်ဝင်ပိုင်းဆိုင်ရာမှာတိတိကျကျမရှိဘူးလစာလည်းမရှိဝင်ဝင်ပိုင်းဆိုင်ရာမှာလည်းထင်တာမြင်တာလောက်တဲ့အရာမရှိတော့ဘဒုမဆိုးကိုတာသမီးဆိုရင်ဟလာဝင်ဝင်ကောင်းတဲ့လူနဲ့ပေးစားချင်တာပေါ့အဲ့ဒီအချိန်ဒီမှာကျွန်တော်လူတွေကသူ့အမျိုးပေါ့နော်သူ့ရဲ့အမိပါတွေသူ့တော်တွေကကျွန်တော်ကိုမကြိုက်ဘူးသူနဲ့မပေးစားချင်ဘူးသူ့ကိုတခြားကျွန်တော်တဲ့တာလည်းပြောနေပေးစားဘူးသူအိမ်ကစီစဉ်တယ်အဲ့ဒါသူကကျွန်တော်ကိုပြောတယ်ငါ့ကိုအိမ်ကလူတွေတခြားလူတွေပေးစားဖို့စီစဉ်တယ်သူထင်တာကကျွန်တော်ကသူ့ကိုဘဒုမှမချစ်ရအောင်ငါ့ကိုပဲချစ်ပါဘဒုစီမမသွားရဘူးငါ့ကိုပဲတတ်ထပ်ပါလို့ကျွန်တော်ကသူ့ကိုဖန်ထားမယ်လို့သူထင်တယ်ဒါပေမဲ့ကျွန်တော်ကနင်သွားချင်တယ်ဆိုရင်လည်းသွားလိုက်ပါดูแลตะเกเรโคเจตตาเออโหเป็ดลูกก็โคเจตตาเลยเออตะเกเรนี่ตู้ก็ยื้อขึ้นเลยส่วนเลยนี่ลุ่ๆแล่ๆยื้อลูกได้เลยสมมุติเราขึ้นอยู่ไล่ตั้วขึ้นอยู่ไล่อะตัวไอ้นี่นะเราเสียสู้ตัวได้เราโหเราฟงเซ็งเนี่ยสกากางๆပြောတော့กูตู้สิตั้วได้เลยตูก็เอวจิยมเนี่ยสกาပြောได้อะยินรู้ไม่หุบอ่ะไอ้นั่นแหละเราก็เตกล้วยเราวะน่าจินาวะဒါပေမဲ့တိတ်ကြောင်တပတ်လောက်ကြာတဲ့အခါမှာဒီကျွန်တော်မေးတဲ့ဒီမေးပြန်ဝင်လာတယ်။ဒီနေ့ညကံပေါ်သွားလဲမယ်လိုက်မလားတဲ့။အာကျွန်တော်အယမ်းပြောသွားတာ။ကိုလွတ်လိုက်တဲ့အရာတစ်ခုကကိုစီကိုသူ့ဆုံးဖြတ်ချက်နဲ့သူပြန်လဲလာတဲ့အခါမှာသူ့ရဲ့လွတ်လပ်စွာရွေးချယ်ပိုင်ခွင့်အတိုင်းကိုဖက်ကိုလဲလာတဲ့အရာကိုခံစားတဲ့အခါမှာအယမ်းဝမ်းသာသွားတယ်။ကျွန်တော်ဆုတ်ကင်နိုင်လို့ကျွန်တော်စီကိုသူကန့်နေခြင်းမဟုတ်ဘဲနဲ့သူဆုံးဖြတ်ခြင်းနဲ့သူပြန်လဲလာတဲ့အခါမှာကျွန်တော်အထင်မှာအယံဝန္တာပီတိဖြစ်တယ်။ဒီနေ့ဖခင်ကလည်းအဲ့ဒီအတိုင်းပဲကျွန်တော်တို့ကသူကသွားခြင်းသွားလို့ရပါတယ်။သင်ကလောကဘက်ကိုမျက်နှာတာခြင်းလဲတာလို့ရတယ်။သင်ကလောကကိုဖခင်ထက်ပိုချစ်ခြင်းလဲချစ်လို့ရတယ်ဖခင်ကဘယ်တော့မှတင့်ကိုအတ္တမငါ့ကိုပဲကြည့်ငါ့ကိုပဲချစ်ငါပဲပဲလဲလို့အတင်းအတ္တမမလို့တင်စိတ်ကြိုက်ရွေးချယ်ပိုင်ခွင့်ပေးရတယ်တင့်ကိုအမြင့်မှာထားထားကိုယ်ကိုပြောရင်ဟောနာပြောပြီးလက်ဆောင်ဆိုတာနေတဲ့လူကမြင့်တဲ့လူကိုပေးတာရွေးချယ်မှုပိုင်ဆိုင်ရာမှာတင့်ကိုအရင်ဦးဆုံးရွေးခိုင်းတယ်ဖခင်ကအာမင်ငါတားလို့ဆုံးဖြတ်ချက်ထားတယ်ဒီနောက်ပဲတိုက်ရမယ်လို့ဖခင်ကဘယ်တော့မှအတ္တမမလို့ဆုံးဖြတ်ချက်ကိုလူကပဲအရင်ဦးဆုံးရွေးချယ်ခင်ရအခုဖယားကိုချစ်တဲ့နေရာမှာလဲဖယားဘက်ကိုမျက်နှာလှဲတဲ့နေရာမှာလဲပဲလူရဲ့ဆန္ဒနဲ့လူရဲ့ဆုံးဖြတ်ချက်နဲ့လူရဲ့နှလုံးသားမပိုင်ဖယားကမလဲစေချင်ဘူးဟိုဘောလူလူပြောရရင်နတ်ဆိုးကိုကြောက်လို့ဖယားကိုကူးရတာလူဖယားမခံချင်ဘူးအာမင်အာမင်แม่นี่นี่ตุ๊เนี่ยอยู่เนาะนี่ตุ๊ก็เล่นแท้เนาะไม่ห่อยเนาะนี่เบ้เองอ่ะกะลาเนี่ยปีซ่าได้เออแล้วดิอမျိုးทมี้อ่ะดิเบ้เองอ่ะกะลาก็ไม่รู้ชินลูกโก้ล่ะเล่นแท้เนี่ยซะไอ้ดิอမျိုးทมี้ก็ไม่รู้รู้ชินเลยเปาะสุดแล้วโอ้หาโดดยัดอ่ะนี่นะซูไต่ไข่มาจောက်ลูกพยาก็กู้เว่าแล้วมาအနောက်ကနတ်ဆိုးကိုကြောက်လို့ဖခင်ကိုကိုးကွယ်တည်ရဲဆိုရင်အဲ့ဒီကိုးကွယ်ခြင်းကိုဖခင်ကခံချင်ပါမလားခံချင်ဘူးနောက်တစ်ခုကကောင်းချီးရခြင်းလို့ဖခင်ကိုကိုးကွယ်တယ်ကောင်းချီးမရမှဆိုးလို့ဖခင်ကိုကိုးကွယ်တယ်အဲ့ဒါကလည်းပဲကျွန်တော်တို့အတ္တတမှာကိုးကွယ်တဲ့နှလုံးသားမှမှကံဘူးဖခင်ကိုကိုးကွယ်တာဖခင်ကိုကိုချစ်လို့မဟုတ်ပဲနဲ့ကောင်းချီးကိုချစ်လို့ကိုးကွယ်တယ်လွတ်မြောက်ခြင်းရခြင်းလို့ကိုးကွယ်တယ်ကောင်းချီးရခြင်းလို့ကိုယ်ရဲ့နတ်ဆိုးလက်ကလွတ်ချလို့ကိုယ်ရဲ့ဆိုရင်ကျွန်တော်တို့ကခုနဟိုအနေတူနေတယ်ကလာကိုမလို့ချင်လို့ဒီလူကိုယူလိုက်ရတယ်အဲ့ဒီလိုဖြစ်တယ်ဒီလိုကျွန်တော်တို့ရဲ့နှလုံးသားဟာခတ်သိမ်းသောအရာကိုရွေးချယ်ခွင့်ရှိပါလျက်နဲ့
ထိုခတ်သိမ်းသောအရာကိုမယွေးချေပဲဖျားကိုပဲယွေးချေတယ်အဲ့ဒီလိုနှလုံးသားနဲ့လဲလာတာကိုပဲဖျားခံချင်တာဖြစ်တယ်အာမင်အာမင်ကျွန်တော်ရဲ့ဇနီးလောင်းကတခြားပါကူမမယွေးမဲနဲ့ကျွန်တော်ကိုပြန်ယွေးတာကိုကျွန်တော်ခံရတဲ့အခါမှာကျွန်တော်အယံဝန်းတာသွားတယ်ဘာနဲ့မှပြောပြလို့မရအဲ့ဒီဝန်းတာမျိုးအဲ့ဒါမြစ်တာဖြစ်တယ်အဲ့ဒါမြစ်တာဖြစ်တယ်ဒီနေ့ဖျားကလည်းတင့်ကိုချင်းကတ်တယ်ဖျားကတင့်ကိုလက်ဆောင်ပေးပြီးတင့်ကိုချင်းကတ်တယ်ဆိုတာကတင့်စီကတခြားအရာအလုံးထက်ဖျားကိုပဲကျွန်တော်ကျမရွေးချယ်ပါတယ်ဆိုတဲ့ဆုံးဖြတ်ခြင်းနဲ့ဖျားကိုပြန်ရွေးတာကိုပဲဖျားခံချင်တာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့ကတစုံတရာရဖို့ဖျားကိုကျွန်တော်ရှာဖို့မဟုတ်အာမင်ဖျားကိုချီးမွမ်းမလွတ်မြောက်ခြင်းခံစားမှမှန်တယ်ဒါပေမဲ့လွတ်မြောက်ခြင်းရဖို့တော့ဖျားကိုမချီးမွမ်းနဲ့အာမင်အာမင်ဖျားရှိမှဦးညွန့်ပါခတ်သိမ်းသောအရာကိုဖခင်ကတင့်အတွက်ပြင်ဆင်มาဖြစ်တယ်။မှန်တယ်။ဒါပေမဲ့ခတ်သိမ်းသောအရာကိုရဖို့အတွက်တော့ဖခင်ကိုကျွန်တော်တို့ဥညွတ်ဖို့မဟုတ်ဘူး။ဟာလား။ရိုးရိုးလေးပါ။ကောင်းချီးရဖို့ဖခင်ကိုကိုးကွယ်တယ်ဆိုတာအဲ့ဒါဖခင်ကိုကိုးကွယ်တာအစစ်မဟုတ်တော့ဘူး။ကောင်းချီးကိုကိုးကွယ်တာဖြစ်တယ်။ရိုးလေးပဲလေနှလုံးသားကဖခင်ကိုကိုးပြုတာမဟုတ်တာကောင်းချီးကိုကိုးပြုနေတာဟုတ်။လူမြောက်ချင်းရဖို့ဖခင်ကိုကိုးကွယ်တယ်ဆိုတာကဖခင်ကိုနှလုံးသားနဲ့တာမဟုတ်တာလူမြောက်ခြင်းကိုပဲနှလုံးသားလဲနေတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကစစ်မှန်တဲ့ကိုယ်ကိုယ်ခြင်းကိုပြောရင်ကျွန်တော်ရဲ့နှလုံးသားဟာအရာခတ်သိမ်းတဲ့ဖျားပုံမှာပဲကျွန်တော်တို့ရဲ့နှလုံးသားလဲနေခြင်းကတည်းကစစ်မှန်တဲ့ကိုယ်ကိုယ်ခြင်းဖြစ်တယ်။ဒါဆိုရင်တင့်ကိုချစ်တဲ့ဖျားကတင့်ကိုနှစ်ကြိမ်တားတော့ကိုနှစ်ကြိမ်ပြီးတယ်။တင့်အတွက်အပြစ်တင့်အပြစ်အတွက်အတီခံမှုတစ်ကြိမ်ရဲ့လက်ဆောင်အနေနဲ့တင့်ကိုနောက်တစ်ကြိမ်ထပ်ပေးတာဖြစ်တယ်။အားလုံးကကျွန်တော်ရဲ့အကျင့်ပေါ်မှာမူတည်ဘူးကျွန်တော်ရဲ့ဖြောင့်မတ်ခြင်းပေါ်မှာမူတည်ဘူးကျွန်တော်ရဲ့ကုသိုလ်ပေါ်မှာမူတည်ပဲနဲ့ဖခင်ကချစ်လို့ပေးတာဖြစ်တဲ့အတွက်အဲ့ဒီဖခင်ရဲ့မြတ်တာကိုခံစားဖို့ကျွန်တော်နေဒီနေ့အနေရဲ့ပုံဖော်ပြီးဝင်ကားပါတယ်ဖခင်ခင်ကောင်းရှိပါစေအာမင်